မင်္ဂလာပါဗျာအလုံးပဲအေးချမ်းပျော်ရှင်ကြပါစေမြန်မာနိုင်ငံသူနိုင်ငံသားတွေအလုံးပဲအသည့်တွေရှိပြီးတော့သတိတွေရှိပြီးတော့အေးချမ်းပျော်ရှင်ကြပါစေလို့ကျွန်တော်ဆန္ဒပြုတယ်ဗျာဒီကနေ့ဒီဇင်ဘာလ20ရက်နေ့2023ခုနှစ်တောက်ကြနေ့မနက်4:19ဖြစ်ပါတယ်ဒါကျွန်တော်အချိန်ပါဗောနော်မနက်4:19မိနစ်အမေရိကန်ပြည်အောင်စုနယူးယောက်ပြည်နယ်ရဲ့ဆန်တော်ကြီးနေပဲဖြစ်ပါတယ်ကျွန်တော်ဒီကနေ့ပြောချင်တဲ့စကားကအရေးကြီးတဲ့အကြောင်းအရာလေးဒါဆိုတော့အရေးကြီးတယ်ဗျာနော်အသက်တွေကအရေးကြီးတယ်ဆိုရင်ဘဝဆိုတဲ့အထိပယ်ကရှင်သန်ခြင်းပဲဗျာရှင်သန်ခြင်းဆိုတာမရှိလို့ရှိရင်ဘဝဆိုတာမရှိတော့အဲ့တော့ဘဝအထိပယ်ရှိနေဖို့အတွက်ကျွန်တော်တို့ကအသက်ရှင်သန်ဖို့အတွက်လိုအပ်တယ်အဲ့ဒီဘဝအထိပယ်ရှိနေဖို့အတွက်အသက်ရှင်သန်ဖို့လိုအပ်တယ်လို့ပုံစံမျိုးပဲအဲ့ဒီဘဝလေးလှပနေဖို့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်ခြေလက်တွေလည်းပဲမြဲမြံနေဖို့လိုအပ်တယ်ကောင်းမွန်နေဖို့လိုအပ်တယ်လူတိုင်းကတည်တတ်တယ်လူတိုင်းကနာတတ်တယ်ကျင့်တတ်တယ်ဒါပေမဲ့ပြောကားကြောင့်မထိခိုက်သွားဖို့လိုအပ်တယ်အခုလူဘဝတွေကိုတချို့ချို့သောဘဝတွေဘက်ကိုအသုံးချခံနေဖြစ်နေတယ်အနန္တသူရိယအမရဲ့သူတိတယောက်ကောင်းမှုရောက်မှုသူတိယောက်မှာပြက်လက်ကတာဓမ္မတာနီဆိုတဲ့ဓမ္မတာဒီဆိုတဲ့အစရှိတဲ့ဂါထာလေးတစ်ပုဒ်ကြပြာလေးတစ်ပုဒ်လိုမျိုးပုံစံမျိုးတော့မဟုတ်ကျွန်တော်တို့ကလူတယောက်ကောင်းစားဖို့အတွက်ကိုတယောက်ယောက်ကအနစ်နာခံပြရတာမဟုတ်ဘဲနဲ့တယောက်ကောင်းစားဖို့အတွက်ကိုတယောက်ကိုတစ်ဖွဲ့လုံးကိုတနိုင်ငံလုံးကိုအသုံးချနေကြတာတွေတွေ့ရတယ်ဒါတွေကအမတန်စီမကောင်းစရာကောင်းတယ်ဒါကကျွန်တော်မက်ဆန်ဂျာနဲ့ကျွန်တော်ဖက်ကျွန်တော်ပြန်ပို့ထားတဲ့ရီကော်ဒါတွေဖြစ်တယ်တချို့အရာတွေကဒီ signal တို့တခြား group တွေကနေပြီးတော့ UG ထဲမှာပါတဲ့သူတွေကျွန်တော်ရဲ့အဖွဲ့တွေကလူတွေကကျွန်တော်ပြန်ပို့ထားတဲ့ဟာတွေဖြစ်တယ်ပေါ့နော်ဒါကျွန်တော်မက်ဆန်ဂျာတွေကနေကျွန်တော်ဖက်ကျွန်တော်ပြန်ပို့ထားတာသူတို့ပို့ထားတဲ့ data တော့မဟုတ်တော့အဲ့ဒါပါလဲဆိုရင်2021ခုနှစ်2022ခုနှစ်ကာလတွေတုန်းက UG မှာရှိနေတဲ့အမျိုးသားညီညွတ်ရေးအစိုးရကြီးလိုပြောရဲအင်ဂျင်မာရှိတဲ့ကာကွယ်ရေးဝန်ကြီးတွေသူတို့ရဲ့ Zoom meeting ထဲမှာစကားပြောထားတဲ့ဟာတွေပေါ့နော် Zoom meeting နဲ့ဟို WhatsApp group တွေ WeChat group တွေ Signal group တွေမှာစကားပြောထားတာကိုကျွန်တော်ချီကိုကျွန်တော်ရဲ့လူတွေကပြန်ပို့ထားတာပေါ့အဲ့တော့ကျွန်တော်စာရေးသတင်းတွေသိရတယ်ဗျအစည်းအဝေးတွေသိတော့ကျွန်တော်ဒါလေးတွေကိုနားထောင်ပေးမယ်ကျွန်တော်ပြောပြခြင်းအလင်းမရှိပါဘူးနော်စာရေးသတင်းကိုကျွန်တော်ပြောပြခြင်းအလင်းမရှိဘူးဒီထဲမှာရှိတာတွေကသူတို့ပြောခဲ့တဲ့ဟာတွေပေါ့နော်မနေ့တုန်းကမျိုးနောင်သိန်းကသူရဲ့ signal မှာရှိနေတဲ့ဟာလေးတွေကိုထုတ်ထုတ်ပြီးတော့ပြပြီးတော့ဘုံနဂါးကိုတိုက်ခိုက်နေတဲ့ခါကျတော့ကျွန်တော်လည်းပဲဟောမင်းမှမဟုတ်ပါဘူးကွာငါလည်းသိနိုင်တာပဲဆိုတဲ့အတွေ့အကြုံလေးတစ်ခုပြန်တွေးတာပေါ့ပြီးတော့မင်းတို့ထဲမှာရှိနေတဲ့အင်ဂျင်မှာရှိတဲ့ဝန်ကြီးတွေကိုယ်တိုင်ကရုပ်ရုပ်ကန်ကန်နဲ့ပြောထားတော့ကျွန်တော်တွေ့ရတယ်ကျွန်တော်ဒီလိုပဲပြလူပေါင်းများစွာရဲ့ဇကားလေးကိုနားထောင်တဲ့မင်းတို့ကဒေါ်ရင်ရင်တွေကဇကားလေးစာလေးတွေရေးထားတယ်ဗျာနော်ဒေါ်ရင်ရင်တွေဟိုမြန်မာနိုင်ငံမှာဘတောင်တစ်ခုကြီးမားယူထားတဲ့ဒေါ်ကြီးတယောက်ပေါ့နော်ကျွန်တော်ရဲ့အမေကြီးရွယ်တော်ရှိပါတယ်အဲဒေါ်ရင်ရွယ်သူ့ရဲ့ဆဲမှာတွေ့တော့တော့ဘာကိုတွားတွေ့လဲဆိုလို့ရှိရင်အေဂျီမာရှိနေစီမံဘန္နာဝန်ကြီးဦးတင်ထွန်းနိုင်ပြောထားတဲ့စကားလေးကိုသူကလင်လေးခြားထားတာဩဒါဆိုလို့ရှိရင်ငါငကိုတဲကိုကဒေါင်းလုဒ်ဆွဲထားပြီးသားဖြစ်ပါလားပေါ့ဦးတင်ထွန်းနိုင်တွေရဲ့ဒါပြောထားတဲ့စကားလေးတွေပေါ့နော် BBC နဲ့ပြောထားတဲ့စကားဒါကျွန်တော်ငကိုတဲကဒေါင်းလုဒ်ဆွဲထားပြီးသားပေါ့ကျွန်တော်တို့မှာတချို့အချက်တွေရှိတယ်အခု NUG နဲ့ PDF တွေတက်ကြဖြတ်ကြတော့မယ်ကျွန်တော်နှစ်ဒုကနိုးတော့ပြောတယ်ဗျ2022ခုနှစ်အစပိုင်းမှာကျွန်တော်ရဲ့ဟိုဇွန်မနေ့ပေါ့နော်ကျွန်တော်ညီကိုတွေနဲ့စကားပြောတဲ့ခါမှာ Facebook ပေါ်မှာစကားပြောတဲ့ချိန်မှာကျွန်တော်ပြောခဲ့ပြီးတယ် PDF ဟာ3ဖွဲ့ကွဲသွားတယ်3ဖွဲ့ဆိုတာကလမ်းကြောင်း3ကြောင်းကွဲသွားတယ်လို့ကျွန်တော်ပြောချင်တာပေါ့နော်သူကတော့ဗာပြောလဲဆိုရင်အတချို့ PDF လေးတွေကအကုန်ကြီးတဲ့3ကြောင်းကွဲသွားတာမဟုတ်ဘူးဗျာတဲ့5 6ဖွဲ့မကောက်ဘူးကွဲသွားတယ်ဆိုသူကတော့အဖွဲ့ကွဲတာပြောတာကျွန်တော်ကလမ်းကြောင်းကွဲတာဗျလူလူနားလေတဲ့ PDF ပေါ့နော်လူလူနားနေလေ PDF တိုင်းပြည်အတွက်ဆိုတော့မှအသက်ကိုပေးမယ်လို့ပြောတဲ့ PDF ရဲ့တိုင်းသားလက်နက်ကင်တွေရဲ့အသုံးချခံစစ်ခွေးတွေစစ်ကြုံတွေဖြစ်နေဟိုအဆုံးတက်သွားမယ်ဘဝအဆုံးတက်သွားမယ် PDF ရဲ့
နောက်တော့ပတ်စံရရင်ပြီးရောဆိုတော့မှာဒပိုင်းတနိုင် PDF လေးတွေပေါ့ဒပိုင်းတနိုင် PDF ဆိုတာကပြည်သူ့ကာကွယ်မှာပဲဆိုတော့ဓမြတိုက်စားတဲ့ PDF အာငါတို့ကိုဒါရိုက်ပဲလှူထားခြင်းလှူတန်းကြတော့ကျွန်တော်တို့ပတ်စံပေးရင်ကျွန်တော်လှုပ်ကြမယ်ဆိုတော့လှုပ်သွားတဲ့ PDF တွေပေါ့အဲ့လိုကွဲသွားတယ်လို့ကျွန်တော်ပြောချင်တာအဲ့တော့2022ခုနှစ်2021ခုနှစ်ကုန်သွားပြီးတဲ့နောက်ပိုင်း2022ခုနှစ်အစပိုင်းနဲ့အလယ်ပိုင်းတွေမှာဘာတွေဖြစ်လာလဲဆိုတော့အလယ်ပိုင်းတော့မကြောက်ဘူးเนาะမရောက်သေးတဲ့အချိန်မှာ2022ခုနှစ်အစပိုင်းမှာတိုင်းသာလက်နက်ကင်နယ်မြေတွေမှာမောမန်တင်တဲ့ဆိုရင် AUG ကခေါ်တယ်ဗျသူတို့ပြောတဲ့ COC ရဲ့အောက်ပေါ့เนาะ COC ရဲ့အောက်ကိုလာရမယ် COC နှမျိုးပေါ့เนาะအဲ့ဒီရဲ့အောက်ကိုလာရမယ်ပေါ့เนาะစီကန်းတေဝချင်းနဲ့အမိန်နာကန်ချင်းပေါ့အဲ့နှမျိုးအောက်ကိုလာရမယ်ဆိုသွားတယ်သွားခိုင်းပြီးတော့ PDF တွေကိုဘာတင်ပေးလဲဆိုတော့အချင်းချင်းကို level leader တွေတင်ပေးလိုက်တယ်ဒီခွက်ခေါက်တွေကဘလောက်ကြီးယုံမှကြလဲလဲဘေးလီတာတွေအကျန်းဖတ်တာတွေအချင်းချင်းပြန်ရှင်းရမယ်ဒလန်ကမရှင်းရင်ငါတို့တော်လိုင်းကြီးနိုင်မှာမဟုတ်ဆိုတဲ့စကားတွေနဲ့ပြောခဲ့တယ်အဲ့နောက်ပိုင်းမှာမြို့တွင်းနေတဲ့ကိုလူတွေကိုစိတ်ဝင်နေရတယ်မြို့ပြတွေကိုပြန်လာကြပြီကျွန်တော်တို့မြို့ပြမှာရှိနေတဲ့ဟိုအစိုးရအဖွဲ့ဝင်တွေနဲ့ကျွန်တော်တို့ရဲ့ပြည်သူပြည်သားတွေအသီးသီးရှိကြသကောင်စင်းအင်အောင်စုစင်းတွေကိုတခြားစစ်ကြပါကျွန်တော်ပြောတယ်မြို့ပြတွေကိုပြန်လာပြီလူသက်ဖို့အတွက်ကိုမြောက်ပေးပေးတဲ့ကလေးတွေကပြန်လာကြပြီတချို့တွေကအဲ့ဒီမှာ PDF 3ဖွဲ့เนาะကျွန်တော်ပြောခဲ့ပြီးတိုင်းသားလက်နက်ကန်နေမြန်မာလေဘေးလေးဖို့အတွက်နဲ့ဘုံခွဲဖို့အတွက်နဲ့အကြမ်းဖက်ဖို့အတွက်ပဲပြန်တင်သွားတဲ့ PDF အဲ့ဒါ AUG ရဲ့အောက်ကိုသူတို့ရဲ့ COC အောက်ကိုလာခဲ့ပါသူမောမန်တင်တဲ့နေဆိုအချင်းချင်းကိုတွေကိုတတ်ခိုင်းနေတယ်။ဒါကြောင့်လို့အချင်းချင်းတတ်တဲ့ဗီဒီယိုဖိုင်တွေတွေ့ရတယ်။မနေ့တုန်းကမျိုးရင်အောင်တင်ကဒီလိုဗီဒီယိုဖိုင်လေးတွေပေါ့ဒါအစင်းလေးကကျွန်တော်နည်းနည်းလေးပဲเนาะဒါကျွန်တော် Messenger ထဲမှာရှိနေတဲ့ဗီဒီယိုလေး80တိတိကျော်เนาะအဲ့ဒီဟာလေးကျွန်တော်ဒါခဏလေးထုတ်ပြဒါကျွန်တော်ရဲ့ဒီဖုန်းထဲမှာပေါ့ညောင်တော့တင်းကဗာပြီးတော့ဗာလေးသွားပြောလဲဆိုလို့ရှိရင်ဒီဘိုးနဂားစီမှာသူ signal ကနေတော့အချက်လက်တွေတောင်းတယ်ဗျနော်မင်းအောင်လိုင်းရဲ့အဖွဲ့ကို UN ကိုတိုင်ဖို့အတွက်ကုလသမဂ္ဂကိုတိုင်ဖို့အတွက်ကိုဗီဒီယိုအချက်လက်တွေကိုထုတ်ပေးပါဆိုတဲ့စကားကိုညောင်တော့တင်းကပြောတယ်ပြောပြီးတော့တခြားအဖွဲ့တွေကတော့ဘိုးနဂားလို့မဟုတ်ဘူးသူတောင်းလိုက်တာတည်းပဲအကြမ်းဖက်မှုတွေပေါ့နော်စစ်ကောင်စီရဲ့စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုတွေးတယ်ပေါ့ဘိုးနဂားကမပေးဘူးဆိုတဲ့စကားကိုပြောခဲ့တယ်ဒါကိုကြည့်ပြီးတော့ကျွန်တော်ဘာကိုသွားသတိရလဲဆိုတော့မျိုးရည်နောင်တိုင်းဟာသူနဲ့ဆက်သွယ်ရှိနေတဲ့ PDF တိုင်း PDF တိုင်းကိုလက်နက်ကင်အဖွဲ့ကြီးအကြက်ဖက်သမားတိုင်းစီမှာသူကဗီဒီယိုတွေတောင်းတယ်ဗျအချက်လက်တွေတောင်းတယ်အဲ့ဒီတောင်းတဲ့ဟာတွေကဘာတွေလဲဆိုရင်နာဆာကကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုတရားစွဲဖို့အတွက်သူကစီးရင်တွေပြုစုနေပါတယ်ဟိုဆိုက်တင်နေတဲ့ဗီဒီယိုဖိုင်ပို့ပေးတယ်လို့ပြောတယ်အဲ့တော့တချို့ PDF တော်တော်များများဟာပတ်စပ်လေး 9,000 10,000 နဲ့ line ပေါ်မှာတက်ပြီးអော်ပေးရတာကျွန်တော်တို့ကဘယ်ဖွဲ့ကဘယ်မွေဖွဲ့ဖြစ်ပါလဲဗျဘသူတွေဖြစ်ပါလဲကျွန်တော်တို့ဖွဲ့မှာဘယ်ယောက်ရှိပါလဲလက်နဲ့လူပါလို့ပြောတဲ့ခြားလေးတွေဖြစ်နေခြားလေးတွေမှာမဟုတ်အဖိုးကြီးလည်းပါတယ်ဗျအဖိုးကြီးလည်းဖြစ်နေဒီတော့ဘသူကမှမျိုးရင်အောင်သိန်းကိုဘူးလူတွေမပေးရတဲ့ခါကျတော့ကို့အချင်းချင်းပြန်တတ်ပေးရတယ်ကို့လူမျိုးချင်းပြန်ပြီးတော့ဒလန်ဆွဆွဲပြီးတတ်တယ်တတ်ပြီးလို့ရှိရင်နာဆာကကတတ်ပါတယ်ဆိုတဲ့ဘူးလူဖိုင်တွေကိုတမင်ကာကိုမျိုးရင်အောင်သိန်းပေးရတယ်အဲ့တော့ဘိုနဂါကဒီမျိုးရင်အောင်သိန်းတို့ရဲ့စောက်ကျင်တွေကိုသိတယ်ရုပ်မှချက်တွေကိုသိနေတယ်သိတဲ့အခါမှာသူတို့ပြဿနာတက်သွားတာပေါ့နော်လုံခဲ့တဲ့နိုဝင်ဘာလပိုင်းနဲ့ဒီဇင်ဘာလပိုင်းတွေမှာဘာလီပြဿနာပြည့်လဲဆိုတော့ဘိုးနဂါတို့ရဲ့ BNRA အခင်ပြီးတော့ BNRA ကနေစာထုတ်တယ်နိုင်ငံသားကယင်းနီးမြုပ်နှံတဲ့ဟာတွေကိုနိုင်ငံသားစီးပွားရေးတွေကိုမနှောက်ယှက်ပါနဲ့ဆိုတဲ့စကားကိုပြောခဲ့တယ်ဗျအဲ့လိုပြောတဲ့အခါမှာသူတို့ဘာပြောလဲဆိုတော့ဘိုးနဂါကတရားအားထုတ်နေတယ်တရားအားထားတယ်လို့ဖြစ်တယ်ဘိုးနဂါနဲ့အဖွဲ့ကိုသိန်းပေါင်း1000တန်ပေါင်းဆို1000ပေါ့နော်ဂရီနဲ့ဆိုလို့ရှိရင်တရားပေါ့အဲ့ပတ်စံတွေကိုပေးခဲ့တယ်လို့ကောလာဟာလာသတင်းတွေကြားပါတယ်ဆိုတော့ပန်ဆယ်လူကဖွားပေးတယ်ပန်ဆယ်လူဖွားပေးတဲ့အချိန်မှာနောက်ကနေပြီးတော့အယူဂျီကိုထောက်ခံတဲ့လူကရှာအော်ကြတယ်ဗျအော်တဲ့အချိန်မှာကျွန်တော်ဗာပြောချင်လဲဆိုတော့ဘိုးနဂါကတရုတ်တွေရဲ့စီးပွားရေးအကာအကွယ်ပေးတယ်ပေါ့သူပြောချင်တယ်ကျွန်တော်တခြားပူတွေကိုကျွန်တော်ဖွင့်ပြမယ်နော်နည်းနည်းအရင်တခြားပူတွေကိုအရင်ဖွင့်ပြချင်လို့ဒီတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေမတုံးကြနဲ့မအားကြနဲ့ကျွန်တော်ကဗီဒီယိုဖိုင်အရှိကိုတောင်းထားပေးမယ်ကျွန်တော်အမကြီးတွေရဲ့ဗီဒီယိုဖိုင်ကိုတွားပြီးတော့ယူကြည့်ကြမှာနော်ဒီစကားလေးကိုနားထောင်ကြည့်အောင်အခုတရုတ်နဲ့ရောက်ပိုင်းနဲ့ပြည်ဆောင်နဲ့ဆက်ဆက်ပြီးတော့ပြောချင်တာကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အာမခံကြောင်ပို့တာစကြရအောင်ဟိုပြောရမယ်ဆိုလို့ရှိရင်တရုတ်ရဲ့ယင်းဒီမြုပ်နှံမှုတွေကိုကျမတို့ကအာမခံကြောင်ပို့ထားတာအစကတည်းကပါပဲဆိုတော့ဟိုတော်လိုင်းကြီးစတဲ့ကောကတရုတ်တွေရဲ့စီးပွားရေးကိုမထိခိုက်ပါဘူးလို့အင်ဂျီကနေပြောထားတာဖြစ်တယ်။ဒါဒီလိုသူရဲ့အထိပယ်တက်ရောက်မှုရှိတယ်ဗောနော်။ကျွန်တော်တို့လေးလေးနက်နက်ပြန်တွေးလို့ရှိရင်မြန်မာနိုင်ငံထဲမှာတရုတ်စီးပွားရေးလုပ်ငန်းတွေကိုတရုတ်ဆိုင်တွေကိုတရုတ်ကုမ္ပဏီတွေကိုမီးရှို့ပါမယ်လို့ပြောခဲ့တဲ့ PDF တွေဟာတမင်တကာပဲအသုံးချခံနေ။အင်ဂျီဆိုတာစပေါ်ကလေးကတရုတ်ရဲ့ယင်းဒီမြုပ်နှံမှုတွေကိုအာမခံကြောင်ပို့ထားတာအစကတည်းကပဲဆိုတဲ့စကားပြောတယ်။ဒါကြောင့်မလို့နိုင်ငံရေးနောင်မီးလင်းတယ်လို့ကျွန်တော်ပြောတာမြန်မာနိုင်ငံသားတွေဟာအသုံးချခံနေဖြစ်နေတယ်။ကျွန်တော်တို့ရဲ့ PDF တွေဟာအသုံးချခံနေဖြစ်နေတယ်။ဒီဗီဒီယိုဖိုင်လေးကတော်တော်လေးပါပဲနော်။သူရဲ့အပြေအဝက
သူအင်းကြီးလက်ဒီယူနေထဲမှာအင်းကြီးအိတ်ထဲမှာလက်လေးထည့်ယူတယ်မှာတုတ်သွားတဲ့ဗီဒီယိုဖိုင်တွေကဆာရှိတယ်ပေါ့နော်ကျွန်တော်ကတော့ဒေါင်းထားခြင်းမရှိနဲ့တွေ့ရတယ်ဘယ်ဖုန်းထဲမှာဘယ်လိုဒေါင်းထားလဲမသိဘူးဒေါင်းလဲဒေါင်းမယ်ဒေါင်းချင်မှလည်းဒေါင်းမှာပေါ့နော်ဒါကျွန်တော်ဒါလေးကိုကျွန်တော်အစလေးကိုပြန်ဖွင့်လိုက်မယ်နော်ဒါ10မိနစ်နဲ့တစ်စက္ကန့်မှရှိတဲ့ဟာလေးပေါ့နော်ကျွန်တော်တို့ကတရုတ်ရဲ့ရင်းနှီးမြှုပ်နှံတွေကိုနော်မြောက်ပိုင်းကနေပစ်ဆက်နဲ့ပတ်သက်ပြီးတော့တရုတ်ကြီးရဲ့ပါဝင်မှုရှိတယ်လို့အင်ဂျီရဲ့ပါဝင်မှုရှိတယ်အင်ဂျီကဘယ်လိုပါလဲဆိုရင်တရုတ်တွေကိုအာမခံတာမြန်မာလူမျိုးတွေရဲ့စီးပွားရေးတွေကိုဖျက်ဆီးတဲ့အင်ဂျီခွက်ခေါက်သံတော်သားတွေဟာမြန်မာလူမျိုးတွေကိုအလုံးမလုံးနဲ့ရုံမတက်နဲ့ရုံထွက်ကြောင်းမတက်နဲ့ကြောင်းထွက်လမ်းတွေတရားတွေကိုဖျက်ဆီးတဲ့အင်ဂျီခွက်ခေါက်သံတော်သားတွေဟာတရုတ်တွေရဲ့စီးပွားရေးတွေကိုအာမခံမှုပေးထားတယ်တရုတ်ပစ္စည်းကိုလုံးဝထိလို့မရဘူးတရုတ်ကုမ္ပဏီကိုထိလို့မရဘူးတရုတ်လုပ်ငန်းတွေကိုထိလို့မရဘူးဒါအင်ဂျီကနေအာမခံပေးထားတယ်ဆိုတာကိုဒီဗီဒီယိုဖိုင်တိုတိုလေးကိုကျွန်တော်ကြည့်ရင်သိနိုင်တယ်ဗျာနော်တိုတိုလေးထဲမှာဒါမြောက်ပိုင်းမဟာမိတ်၃ဖွဲ့ပေါ့နော်သူတို့ပြောတဲ့မြောက်ပိုင်း၃កောင်ပေါ့ဘလိုပဲဖြစ်မြောက်၃កောင်ပဲဖြစ်မြောက်ပိုင်းမဟာမိတ်၃ဖွဲ့နဲ့ပတ်သက်ပြီးတော့တရုတ်တွေကိုအစာကလေးကူကအာမခံချက်ပေးထားဒါပေမဲ့တရုတ်ကြီးကသူတို့ကိုလင်းငယ်နေတာဒါနိုင်ငံရေးလင်းငယ်နေတာနိုင်ငံရေးနောင်မင်းလေးနေခွာဒါဒါအတော်ကြီးကိုကျွန်တော်ပြောတာမဟုတ်နော်ဒီအမားကိုကျွန်တော်ပြောတာမဟုတ် NUG တစ်ဖွဲ့လုံးကိုကျွန်တော်ပြောတာဖြစ်တယ်ပြန်နားထောင်ကြအောင်အခုတရုတ်နဲ့နောက်ပိုင်းနဲ့ပြည်ဆောင်နဲ့ဆက်ဆက်ပြီးတော့ပြောချင်တာကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အာမခံကြောင်ပို့တာစကြရအောင်ဟိုပြောရမယ်ဆိုလို့ရှိရင်ပေါ့နော်စကြရဖြစ်တယ်နောက်ပြီးတော့ဒီတရုတ်တန်ယုံနဲ့လည်းပဲကျွန်တော်တို့ပြန်လာစာသွားလာပြီးနောက်ပြီးတော့ဇင်းလုံးကံတော့တရုတ်တို့တော့ဒီဒေသဒီထဲမှာတရုတ်တန်ယုံနဲ့တရုတ်ဆိုးရနဲ့ကအပြန်လန်စာသွားလာနေရှိတယ်ဒါပေမဲ့အမေရိကန်မှာရှိတယ်အမေရိကန်နိုင်ငံရောက်တစ်စပေါက်တွေကလည်းအသုံးချခံနေပဲအမေရိကန်မှာလာနေတဲ့ခွက်ခေါက်သံတော်သားတွေကလည်းအသုံးချခံနေပဲဖြစ်တယ်တရုတ်တန်ယုံရှိမှာဆန္ဒသွားပြတယ်လို့အိန္ဒိယတန်ယုံရှိမှာဆန္ဒသွားပြတယ်ဆိုတာဒါရုပ်ရှင်ရိုက်တာမြန်မာလူမျိုးတွေကိုမြန်မာနိုင်ငံထဲမှာရှိနေတဲ့အတန်မတိတ်အလံမလိတ်ပျောက်ကြားသပိတ်ဆိုပြီးတော့မှမြှောက်ပင့်ပေးတဲ့လူတွေပဲဖြစ်တယ်အမေရိကန်နိုင်ငံထဲမှာကျွန်တော်ထပ်ပြောမယ်တန်ယုံရှိမှာဆန္ဒသွားပြတဲ့သူတွေကအသုံးချခံနေတမင်ကအသုံးချတာပြည်တွင်းထဲမှာရှိနေတဲ့မြန်မာလူမျိုးတွေကိုထမင်းကအောင်လုပ်ပြီးတော့တရုတ်တွေရဲ့စီပွားရေးကိုအကာအကွယ်ပေးနေတာတရုတ်တွေရဲ့စီပွားရေးတွေမှာဟုတ်သူတို့တွေကဘယ်ကနေပဲပတ်ဆံရရခေါ်တော့ပင်းခေါ်တော့ပတ်ဆံယူမယ်တရုတ်ပင်းတရုတ်ပတ်ဆံယူမယ်ဂျပန်ကပင်းဂျပန်ပတ်ဆံယူမယ်ဘယ်ကပဲရရနိုင်ငံရေးနှောင့်မင်းလင်းတယ်နိုင်ငံရေးဖင်ဆော့တယ်လို့ကျွန်တော်ပြောခဲ့တယ်ဒီစကလုံးတွေကရိုင်းကောင်းရိုင်းလိမ့်မယ်ကျွန်တော်တို့မြန်မာလူမျိုးတွေမြန်မာနိုင်ငံထဲမှာဆန္ဒပြတဲ့လူတွေတိကြတော့နော်တရုတ်နဲ့စီပွားရေးအတူလောက်တာမဟုတ်တရုတ်တွေရဲ့အာမခံချက်ကိုပြီးတော့မြန်မာလူမျိုးချင်းပြန်တက်ခိုင်းတဲ့အင်ဂျီခွက်ခေါက်သံတော်သားတွေဒါကြောင့်ကျွန်တော်ရဲ့ဒီနေ့ကန်းကုန်လေးမှာပြောပြရလို့ရှင်ဗမာပြည်နယ်ဖွဲ့စည်းဖို့အတွက်တတ်မှတ်ချက်လုပ်ပါဗမာပြည်နယ်တတ်မှတ်ပါလို့အင်ဂျီကိုမေးလိုက်တဲ့အခါတိုင်းပြောလိုက်တဲ့အခါတိုင်းမှာအင်ဂျီဟာစာမေးပွဲကြပါတိုင်းသားလက်နက်ကိုင်တွေနဲ့အခိုင်ခံကြီးဖြစ်နေပြန်ပြန်ထွက်လာတယ်သူတို့မှာဗမာပြည်နယ်တတ်မှတ်ပြီလို့မရဘူးအဲ့လိုဖြစ်နေတယ်ဖက်ဒရယ်လို့ပြောနေတယ်ဗမာပြည်နယ်တတ်မှတ်ပြီမှာမင်းဖက်ဒရယ်အကြောင်းကိုပြောပါလို့တိုင်းသားလက်နက်ကိုင်ကြံဖက်သမားတွေကမေးလိုက်တဲ့အခါမှာအင်ဂျီဟာအရှုံးကြီးချုပ်ပြီးတော့အိတ်ဆံမှုပဲအများနဲ့ကြားတယ်။အခုတရုတ်နဲ့ပတ်သက်လို့ရှိရင်အစာကလေးကအာမခံချက်ရှိတယ်။တရုတ်တန်ယုံတွေနဲ့တရုတ်ဆိုးရနဲ့စာသွားလာရှိတယ်။ဒါပေမဲ့တရုတ်ကြီးနဲ့ဆက်ဆံနေဆိုတာကိုတရုတ်ကလူသိထင်ကြထုတ်မပြောဘူးဗျာနော်။ဒါတရားမဝင်အိမ်တော်ပြုတ်ထားတယ်လို့ပြောရမှာပေါ့။တရားမဝင်အိမ်တော်ပြုတ်ထားတယ်ဆိုတော့လင်းငယ်နေတယ်၊နောင်မင်းလင်းတယ်လို့ဆိုတဲ့စကားကိုကျွန်တော်သုံးခဲ့တာ။ကြားလာနေပြီသူဆိုပြောခဲ့တာ။အဲ့ဒါတွေကမှန်နေတယ်ဆိုတာကိုအခု2023ခုနှစ်မြောက်ပိုင်းသုံးဖွဲ့ပြီးတဲ့နောက်ပိုင်းသူတို့ရဲ့သတင်းစာရှင်းလင်းပွဲမှာတွေ့ရတယ်။ပြောကြအောင်နားထောင်ကြအောင်နော်။ဒီနိုင်ငံတရားပေါ်တော့ even ဂျပန်လည်းပါတယ်။ဒါလေးထုတ်ပြန်တာကိုမကြိုက်ဘူး။ဟိုပြောရမယ်ဆိုလို့ရှိရင်ပေါ့။အဲ့လိုလုပ်လိုက်ရင်သူကဟိုကျွန်တော်တို့လည်းအဆက်ဆံမလုပ်တော့ဘူး။ဆိုတော့တချို့ကိစ္စတွေမှာမလို့တရုတ်တွေနဲ့ဆက်ဆံတဲ့ကိစ္စမှာသတင်းထုတ်ပြန်မကြိုက်ဘူး။တရုတ်ကြီးကသူတို့နဲ့နောက်မီးလာလင်းနဲ့ဖင်ဆော့ကြတဲ့အင်ဂျီခွက်ခေါက်သံတော်သားတွေတရုတ်နဲ့ဆက်သွယ်လုပ်ပါတယ်လို့ပြောလိုက်လို့ရှိရင်သူတို့ကအဆက်သွယ်မလုပ်တော့ဘူး။တရုတ်ကြီးစိတ်ဆိုးပါအောင်ကြောက်တယ်တရုတ်ကြီးစိတ်ဆိုးမအောင်ကြောက်တယ်တရုတ်ဆိုးရစိတ်ဆိုးမအောင်ကြောက်တယ်အဲ့လိုဆိုးရစိတ်ဆိုးမအောင်ကြောက်တဲ့ခါကျတော့နိုင်ငံရေးနှောင့်မီးလင်းရတယ်အင်ဂျီခွက်ခေါက်တွေကအဲ့ဒါမဟုတ်လို့ဆိုလို့ရှိရင်ကျွန်တော်တို့ထဲမှာလာပြောလို့ရတယ်နော်ကျွန်တော်တို့ကအချက်လက်တွေနဲ့ချပြနေတယ်ကျွန်တော်တို့ကြိုပြောထားတဲ့ဇာတ်ကားတွေကမှန်မှန်ဆိုတာကြည့်လို့ရပြီပေါ့နော်ဟိုပြောရမယ်ဆိုလို့ရှိရင်ပေါ့အဲ့လိုလုပ်လိုက်ရင်သူကဟိုကျွန်တော်တို့လည်းအဆက်ဆံမလုပ်တော့ဆိုတော့တချို့ကိစ္စတွေမှာမလွဲတာမချောင်တာကျွန်တော်တို့ကလူလူသိအောင်လို့မဟုတ်လို့ငါတို့ဟိုဒီလောက်တော့လုံနေပါလေကျွန်တော်တို့ဆိုတော့နည်းနည်းလေးသိအောင်လို့ပို့လို့စင်ညာချက်ထုတ်ဝင်တော့သူတို့သိမကြိုက်ချင်းအဲ့တော့ဘလို့ကိစ္စမျိုးတွေပဲလို့ပဲဆိုကျွန်တော်တရုတ်နဲ့တကူစုတောင်းတာတို့ပါတို့အဲတရုတ်ကြီးအဲ့ဒီပေါ်တော့နှစ်ပတ်နဲ့နေလို့အဲ့ဒီမှာမျိုးတွေတော့ပဲထုတ်ပြရတယ်ဘောဒါတရုတ်ကမှလည်းသိထားပါတယ်ပေါ့ဒါပေမဲ့ကြီးချက်ပို့ပါတယ်ကျွန်တော်တို့ဆက်သွယ်နေတဲ့ဆက်သွယ်ဆောင်ရွက်မှုတွေပေါ့နော်ကျွန်တော်အဲ့ဒါလေးလည်းတစ်ချက်ညဒါဆိုကြည့်ရင်တရုတ်နဲ့နောက်ပိုင်းနဲ့ထားရတော့နော်
တရုတ်နဲ့မြောက်ပိုင်းဆက်သွယ်မှုတွေနောက်ကြောင်းလို့သူတို့ကဒီထက်ပိုတယ်ပေါ့သူပြောချင်တဲ့စကားတွေဒီထက်ပိုတယ်ဆိုတဲ့စကားကိုပြောသွားတယ်ဒါကြောင့်တရုတ်နှစ်သက်ကူနေတဲ့ကြမှာဂုံးစီဖတ်ချွိုင်းဂုံးစီဖတ်ချွိုင်းနော်အံပေါင်းနာလိုက်ဂုံးစီဖတ်ချွိုင်းအံပေါင်းနာလိုက်ဂုံးစီဖတ်ချွိုင်းအော်ပြီးတော့မှအံပေါင်းငါးကိုပြည့်စံပြီးတော့ငါးကိုပြည့်စံလေးပါလေးပတ်ပြီးတော့ဆိုတော့အဲ့လိုသွားတောင်းနေတာရှမ်းပြည်မြောက်ဘက်မှာကျွန်တော်တငယ်ချင်းတွေဆိုလို့ချင်းတရုတ်နှစ်သက်ကူဆိုတာဘာပြောလဲဆိုတော့တရုတ်ကြီးတွေကစကားမတက်ဘူးဗျာဗမာစကားသိမတက်ဘူးကုန်းစီဖွားချွိုင်းခွေးဖင်ကန်ကြီးပျော့စီစီပေးပစံဆိုတော့တောင်းတာနော်ပေးပစံတော့တောင်းတာအဲ့တော့အခုလဲပဲအင်ဂျီခွက်ခေါက်တောင်းသားတွေရဲ့လုပ်ရည်ကံရဘာဖြစ်လဲဆိုရင်ကုန်းစီဖွားချွိုင်းတခုပဲပြောတယ်ဒီထက်ပိုဆက်ဆံမှုတွေရှိတယ်အင်ဂျီခွက်ခေါက်တောင်းသားတွေရဲ့ဆက်ဆံမှုတွေကိုဆက်နွယ်မှုတွေကိုတရုတ်ကြီးကသူတို့လိုင်းပေါ်မှာတက်အော်လို့ရှိရင်မရဘူးတက်အော်တာနဲ့သူတို့ကိုနေရာမပေးတော့ဘူးသူတို့မှာနိုင်ငံရေးဖင်ဆော့တာတော့မှပဲတိုးတိုးတိတ်တိတ်ဆော့ရတယ်ကျွန်တော်ကျွန်တော်ဘူလိုတွေကနှစ်ခုနှစ်ခုဖြစ်နေတယ်ဒါဘူလိုတွေဘာဖြစ်လို့နှစ်ခုဖြစ်နေတော့အရေးကြီးတဲ့အတွက်ကြောင့်ကျွန်တော်ကဒါက second recorder နဲ့ down နေပြီလို့ရှင့်အဲ့လိုပြန်လုပ်လို့ရအောင်လို့ကျွန်တော်ဘူလိုတွေနည်းနည်းအ trim ပြန်လုပ်တယ်ပေါ့နော်အ format နည်းနည်းပြန်ချလိုက်လို့ကျွန်တော်ဘူလိုတွေကနှစ်ခုနှစ်ခုဖြစ်နေတယ်ကျွန်တော်ပြီးရင်နောက်တဲ့တစ်ခုပြန်သွားမယ်ပြန်နော်ဒါကျွန်တော်တချို့ဘူလိုဖိုင်တွေကိုအားလုံးကို down ထားပြီးွားပြီအမျိုးရင်တော်သိရဲ့ဟိုပြောထားတဲ့ဘုံနကောက်ကိုပြန်ရှင်းထားတဲ့ဟာလည်းကျွန်တော် down ထားပြီးွားဒါတွေကအမတန်အရေးကြီးတယ်ဗျကျွန်တော်ခုနနေရာတစ်ခုပြန်သွားတော့မှာနော် messenger ထဲမှာကျွန်တော်ဘာလေးကျွန်တော်ပြောခါလဲဘာလေးကျွန်တော်ပြောထားတာမဟုတ်ပြသူတို့ပြောထားတဲ့ဟာကိုကျွန်တော်အဲဘိုနာကားကို2020နဲ့အဲနှစ်ခုနှစ်ထဲမှာပေါ့နော်2022ခုနှစ်မှာဘိုနာကားတို့အဖွဲ့ကအခင်းပေါင်း100လောက်ပေါ့နော်အမှုခင်းဒီရာဇဝမှုပေါင်း100လောက်ဖြစ်တယ်ဆိုတော့ MOD ကို MOD ကိုသူကသွားတင်ထားတယ်ဒါပေမဲ့ဘိုနာကားရဲ့အမေရိကန်ဒေါ်လာ4သိန်း project ထဲကငွေတော်တော်များများဟာလည်းပဲ MOD ထဲမှာသူစုထားတာဗျMOD မှာစုထားတာအဲ့တော့အဲ့ပတ်စံတွေကဘုံငကားရမရဆိုတာတော့ကျွန်တော်မသိသေးဘူးเนาะသူပြောထားတဲ့ light တော်တော်များများကျွန်တော် down ဆွဲ download ဆွဲထားတဲ့တဲမှာရှိတယ်ဗျဒီဒီကားလေးကိုနည်းနည်းနားထောင်ကြည့်အောင်เนาะ52မိနစ်51စက္ကန့်သူကတော့ပြောနေကြပြီမဲ့ကျွန်တော်တို့ကတကယ်ရင်ဆိုင်နေရအဲ့ဘာမှမဟုတ်တဲ့ပြဿနာတွေကိုတဖြည်းဖြည်းချင်းစုပြီးတော့ MRD ကပဲစစ်ရဆုံးမှုမြောက်တဲ့ကိစ္စတွေကိုတဖြည်းဖြည်းချင်းဒီနှစ်နှစ်ကျော်အတော့မှာရာချီပြီးတော့ကျူးလွန်လာတယ်လို့လိုမျိုးတွေเนาะကျွန်တော်တို့စာရန်ပြုစုပြီးတော့ MOD မှာအဲ့ဒါကိုမှတ်တမ်းတင်ထားတာကိုပဲကျွန်တော်တွေ့လာရပါတယ်။နော်အဲ့တော့ကျွန်တော်ကဟို NUG အစိုးရအနေနဲ့လည်းဒါတွေကိုပြည့်ပြည့်ဝဝကင်တွယ်ဖို့တို့မှအခက်အခဲရှိလိမ့်မယ်ထင်ပါတယ်။အဲ့ဒီတော့ပြည်သူဂျူတိအောင်ကျွန်တော်ကတော့ပုံမှန်လင်းလင်းတင်ပြပါမယ်။ကျွန်တော်တင်ပြတဲ့အချက်တွေနဲ့ပတ်သက်ပြီးတော့ကာယကံရှင်တွေဘက်ကပေါ့ဆွဆွဲသူတွေဘက်ကမချေနပ်ဘူး။တို့မဟုတ်မြို့နယ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေမချေနပ်ဘူးဆိုလို့ရှင်ကြိုက်တဲ့နီးနဲ့လူတို့ရှေ့မှာကျွန်တော်တို့အစစ်စေးခံဝန်းနဲ့ဟာမျက်နှာချင်းဆိုင်ပြီးတော့ဖြည့်ရှင်းဝန်းမှာဒါက MRD ပဲเนาะသူက BNR မဖြစ်ခင် MRD ဖြစ်နေတဲ့အချိန်တုန်းကအမှုပေါင်း100ကျော်ရှိတယ်အဲ့ဒီအမှုပေါင်း100ကျော်ကိုဒီ ANUG မှာရှိနေတဲ့ MOD ကိုတွားပြီးတော့စာတမ်းပြုစုတိုင်ထားတာကိုသူကိုယ်တိုင်ပဲတွေ့ရတယ်လို့ဆိုထားတယ်ဒါပေမဲ့ ANUG ခွက်ခေါက်တောင်းသားတွေကအဲ့ဒီပြဿနာတွေကိုသူတို့မရှင်းနိုင်ဘူးမရှင်းနိုင်တဲ့အပြင်2021ကနေ2022ခုနှစ်တည်းမှာဒီလိုအမှုပေါင်းတရာနဲ့ရင်ဆိုင်နေရတဲ့ဘိုနဂါအဖွဲ့ကိုအမေရိကန်ဒေါ်လာတန်းချီပြီးတော့ဟိုပန်ဆယ်လိုတို့ကသွားပေးတယ်လို့ဆိုထားတယ်။အဲပန်ဆယ်လိုနဲ့နောက်ထပ်တစ်ယောက်ကဘယ်သူလဲဆိုလို့ရှိရင်ကိုရီးယားကမတ်ရွှေမိုးပေါ့နော်အခုမြို့သိမ်းတရာဆိုတဲ့ project နဲ့မတ်ရွှေမိုးနဲ့ပန်ဆယ်လိုနဲ့ပြဿနာတက်နေလားမသိဘူးနော်ဘိုနဂါစီလည်းမလာတော့ဘူး။မောင်လေးတယောက်လိုချစ်တာပါတော့ဘာလို့ညာတို့ပေါက်ကြချောက်ပေါ်တဲ့လူတွေကဒီကနေ့ပြဿနာတက်နေတယ်။အခု NUG မှာရှိနေတဲ့ခွက်ခေါက်တောင်းသားတွေရဲ့ပြဿနာကနောက်ထပ်ဘာထက်ရှိနေလဲဆိုလို့ရှိရင်လူတမ်းမှုတွေကိုကျူးလွန်နေတာတွေလည်းရှိတယ်ဗျနော်ပြီးတော့ဘိုနဂါကနောက်ဂျပန်နိုင်ငံမှာရှိတဲ့မီဒီယာတခုနဲ့လည်းစကားပြောဖို့တော့သူရှိနေတယ်တူတယ်ပြီးရင်တော့ကျွန်တော်အဲ့ဂျပန်နိုင်ငံမှာရှိတဲ့မီဒီယာနဲ့ကျွန်တော်နဲ့အဖုံးဆက်သွယ်ထားတာလေးကိုကျွန်တော်ချပြပေးနေကောင်းပါနော်အဲ့ဖော်တော့ရဲကြောင်းရင်ကတော့2023ခုနှစ်12လပိုင်း16ရက်နေ့မှာကမ်ဘလူးမြို့နယ်အတွင်းမှာရှိတဲ့2023ခုနှစ်12လပိုင်း16ရက်နေ့မှာကမ်ဘလူးနယ်မှာရှိနေတဲ့အကိုကျော်သူတို့ကိုဖမ်းသွားတဲ့ကိစ္စပေါ့နော်12လပိုင်း16ရက်ဆိုတော့ဒီလာထဲမှာပဲဖြစ်သွားတဲ့ကိစ္စတွေပေါ့ NUG ဟာအမျိုးသားကာကွယ်ရေးအမျိုးသားညီညွတ်ရေးဆွေးရလို့ပြောတယ်အချင်းချင်း PDF တွေနဲ့မတည့်ဘူးကိုနဲ့မတည့်တဲ့ဘုန်းနဂါအဖွဲ့ကို NUG ရဲ့ဘဲအဖွဲ့ကြီးကအမြန်ပန်ဆယ်လိုတို့နဲ့ပတ်သက်ပြီးတော့မှပတ်စံတွေသွားပေးခဲ့တာငွေတွေသွားပေးခဲ့တာလေဒါတို့တွေးစရာတခုဖြစ်နေတယ်ပြီးတော့ NUG ရဲ့လက်အောက်မှာ PDF တွေဘလောက်တွေရှိနေလဲဆိုလို့ရှိရင်တနေ့တုန်းကမအားရင်းပြောသွားတဲ့ဇာတ်ရဆိုရင်ဘိုနဂါဟာသူ့ရဲ့ရံပုံငွေရှာထားတဲ့ပတ်စံတွေကတချို့တဝက်တွေကိုဘာတွေဘလူးတွေကိုပေးခဲ့လဲဆိုတော့တောင်ပိုင်းမှာရှိနေတဲ့ရေဘလူးတို့အဖွဲ့ကိုတောင်ပေးခဲ့လို့ဆိုထားတယ်နော်တချို့အဖွဲ့တွေကလည်းပဲဘိုနဂါတို့အဖွဲ့ကိုဘိုနဂါကနေတော့တခြားအဖွဲ့တွေကိုနောက်ထပ်ထပ်ပေးသေးတယ်ဗျနော်
မြန်မာနိုင်ငံရဲ့မြေလည်ပိုင်းကနေပြီးတော့တောင်ပိုင်းအထီကိုဘူနဂါရဲ့ငွေကိုပေးထားတယ်ဆိုတော့ AUG ရဲ့လက်အောက်မှာ PDF ကမရှိတော့ရှိနေတော်တော်လေးကိုရှားပါနေပြီအဲ့တော့ AUG ရှားပါရေလောက်ရလဲဆိုရှင်တိုင်းသားလက်နက်ကန်တချို့နဲ့ပေါင်းပြီးတော့အချင်းချင်းပြန်တက်ပေးနေရပြီဘူနဂါပြောသွားတဲ့ line တစ်ခုထဲမှာဆိုရှင်ဘာပါလဲဆိုရင် AUG ကလူတွေရဲ့ရဲရဲဆက်ဆက်ရုပ်ရုပ်မှမှလုံးမှုဟာလူတွေကိုဖမ်းပြီးတော့လက်ဘင်းကိုကျိုးချီတဲ့အချိန်မှာတုတ်တယ်မမြင်ဝန်းလောက်အောင်ကိုလူတွေကိုတတ်ထားတယ်လို့ဘူနဂါပြောသွားတာလည်းတွေ့ရတယ်အဲ့တော့ AUG နဲ့ဘုံငကားနဲ့ရှင်းရမယ်ကိစ္စကြီးကလည်းတော်တော်ကြီးကိုကြီးမားနေတယ်ဒါကြောင့် AUG ခွက်ခေါက်တော်မတွေကအချင်းချင်းပြန်တိုက်နေကြပြီပြန်တတ်နေကြပြီ PDF တွေဟာအတုံးချခံနေဖြစ်နေတယ်ပြည်သူကိုကာဝယ်ပေးပါမယ်လို့ပြောတဲ့ဘုံငကားတို့အဖွဲ့ကလည်းကိုယ့်လူတော်ကိုမကာဝယ်နိုင်တော့ဘူးအဲ့ဒီတော့ဘုံငကားအဖွဲ့ကိုဒီကပ်ဘလူမှာရှိနေတဲ့ပြည်သူတွေကပြန်ကာဝယ်ပေးနေရဆိုတော့ဒီဘူလူကိုပြန်တော့အထောက်ဆချင်းသိနိုင်တယ်ထပ်ပြောမယ် AUG ကြောက်နေရတဲ့ AUG ခွက်ခေါက်တော်မတွေနိုင်ငံရေးဖိဆော့တဲ့လူတွေကြောက်နေရတဲ့ဘုံငကားအဖွဲ့အဲ့ဘုန်းကားအဖွဲ့ကလည်းကိုယ့်လူကိုယ်ကိုပြန်မကာကွယ်နိုင်တဲ့အတွက်ကြောင့်မလို့ပြည်သူကပြန်ပြီးတော့ပြန်ကာကွယ်ပေးနေရတယ်တယောက်ကိုတယောက်မကူညီနိုင်တော့ဘူးเนาะတောင်မင်းကိုမြောင်မင်းမကူညီနိုင်ရင်ဆိုတာထက်ကိုပိုဆိုးနေတယ်ဗျဒီဘူလူဘန်လေးကိုကြည့်ကြအောင် ANUG တာဝန်ရှိသူများက ENRA ရဲ့တခွဲမတူဖြစ်တဲ့ကိုကျော်သူကိုမဟာမဲကိစ္စဆွေးနွေးဖို့ဆိုပြီးတော့လိန်လေခေါ်ဆောင်သွားပြီးတရားဖမ်းဆီးထားတဲ့အတွက်ကြောင့်ဖြစ်ပါတယ်ကိုကျော်သူကိုဖမ်းဆီးသွားပြီးတော့မှENRA တပ်ဖွဲ့ခိုင်တားတဲ့စခန်းလေးဤပဝန်ကြီးရှိပြည်သူလူထုနေအိမ်များကိုဖိတောင်းခြင်းမရှိပဲဝင်ရောက်ရှာဝေမှုများပြုလုပ်ခဲ့ပါတယ်အန်ယူဂျီတရင်မှလက်နက်ကျေလုံးခိုင်ထားတဲ့ရဲဘော်အင်အား50ခန်းကဒေသကပြည်သူလူထုကိုနေဘူးထဲမှာတနားရီလောက်စုလိုက်ထားကြပြီဖုံးများကိုလည်းတင်းစီထားခဲ့ပါတယ်တစ်ဆက်ထဲမှာပြည်သူလူထုရဲ့နေအိမ်များပေါ်တော့ဝင်ရောက်ရှာဝေမှုများပြုလုပ်ခဲ့ပါတယ်ကျွန်တော်တို့အနေနဲ့ပြောရရင်ကိုကျော်သူကရေရာပြည်သူလူထုယုံကြည်လေးစားရတဲ့ခေါင်းဆောင်တရားဖြစ်ပါတယ်။ကိုနိုင်ရဲ့စာရီပြည်ဆိုတဲ့ကကံမလူမျိုးတွေမှာအာသက်သူရောလောက်ကိုင်းခဲ့တဲ့ခေါင်းဆောင်တရားဖြစ်ပါတယ်။ဒတိကြီးကိစ္စမှာဆိုရင်လည်းစစ်ရှောင်ပြည်သူရာပေါင်းများစွာကိုကိုကျော်သူဖွဲ့စည်းမှပူကြီးထောက်ခံမှုနဲ့အများဆုံးလုပ်ခဲ့ပါတယ်။အခုလိုမျိုးတော်လှန်ရေးလုပ်ငန်းတွေကိုတက်တက်ကြွကြွလောက်ကိုင်းနေတဲ့ခေါင်းဆောင်တရားကိုအန်ယူဂျီမှာအခုလိုမျိုးမတရားဖမ်းဆီးရတာကိုဒေသခံပြည်သူများအနေနဲ့လုံးဝလက်ခံလုံးဝလက်မခံနိုင်ပါဘူး။အဲဒါကြောင့်မလို့ကာမလူမျိုးနယ်အတွင်းမှာ NUG တရင်တပ်ဖွဲ့တွေရဲ့မြင်းမဲ့ရိုက်ဆန်းဆန်းပြည်သူလူထုပေါ်ဆက်ဆံနေတာကိုအများသိချင်းပေးပါရနဲ့။မတရားဖမ်းဆီးရခံရသော DNA တပ်ဖွဲ့မှုကိုကျော်သူကိုအများဆုံးလုပေးဖို့ NUG ဆက်ဆံရတောင်းဝန်ရှိသူများကိုအတိပေးဆန္ဒဖော်ထုတ်တောင်းဆိုရခြင်းဖြစ်ပါလေ။ဒီဗီဒီယိုဖိုင်လေးက10မိနစ်ကျော်လေးပဲဗျာနော်ဒီ2023ခုနှစ်အခုဒီလထဲမှာဒီဇင်ဘာလ16ရက်နေ့မှာဘိုးနဂါတို့အဖွဲ့မှရှိတဲ့တောင်အောင်ရှိတဲ့လူတယောက်ကိုဖမ်းဆီးသွားတာပဲဖြစ်တယ်ပြီးတော့ကျေးရွာသူကျေးရွာသားတွေကိုဘာမှမပြောဘဲနဲ့ဖုန်းတွေကိုလည်းသိမ်းနေတယ်ဆိုထားတယ်ဒါတွေကိုမီဒီယာတော်တော်များများကချမှတ်ပြတော့အမေရိကန်နိုင်ငံရောက်သစ္စာပေါက်ကြီးတွေ VOA ကလည်းချမှတ်ပြတော့ RFB ကလည်းချပြမှာမဟုတ်တော့ဘူးဒါမြန်မာလူမျိုးချင်းပြန်တက်တာဖြစ်နေတယ်မြန်မာလူမျိုးချင်းပြန်တက်ခိုင်းတာဖြစ်နေတယ်တက်နေကြတာဖြစ်နေပြီဒါတွေကိုကျွန်တော်တို့မြန်မာနိုင်ငံသားတွေသိဖို့အတွက်ပေါ့ NUG ကိုပြည်သူ့အကာအကွယ်ပေးရမှာပြည်သူ့ရဲ့ဥဆောင်မှုကိုနောက်ကိုလိုက်နေတယ်ဆိုတော့ NUG ဟာဒီလူတွေရဲ့စကားတွေကိုလည်းနားမထောင်တော့ဘူးပြည်သူ့ရဲ့စကားကိုနားမထောင်တော့ပြည်သူတွေကိုကာကွယ်ပေးပါမယ်လို့ပြောတယ် PDF ဖွဲ့ဒီခေါင်းဆောင်တွေကြေးရွာမှာရှိနေတယ်ခုနပြောသွားတယ်ပါတယ်เนาะကြေးရွာမှာတောင်အောင်ရှိတယ်သူတယောက်ဖြစ်နေတယ်เนาะသူတို့ရိုးသားတဲ့လူလို့ဆိုရမှာမလို့เนาะတချို့တော်လိုင်းဘက်မှာရှိနေတဲ့လူတယောက်ပေါ့အဲ့ဒီလူတယောက်ကိုပြည်သူကပြန်ကာကွယ်ပေးနေရပြီပြည်သူကိုကာကွယ်ပေးမယ်ဆိုတဲ့ PDF တွေကိုအဲ့ဒီပြည်သူတွေကပြန်ကာကွယ်ပေးနေတယ်ကိုထမင်းကိုစားတဲ့တွေကာကွယ်ပေးနေရပြီဘလောက်ထိဝမ်းနေစရာကောင်းလို့ဘလောက်ထိစိတ်ဆင်းစင်းစရာကောင်းလို့မြန်မာနိုင်ငံထဲမှာကိုယ့်လူမျိုးချင်းပြန်တက်ဖို့အတွက်ကိုအမေရိကန်နိုင်ငံထဲထိထွက်ပြေးလာပြီးတော့မှသွေးကြွေးမှဆွေးနွေးစရာမရှိစေတော့ခွေးပြေးဝက်ပြေးပြေးလာတဲ့အင်ဂျီခွက်ခေါက်တောင်းသားတွေကဒီကနေ့ပြည်သူတွေကိုပြန်ပြီးတော့တတ်နေကြပြီပြည်သူတွေကိုပြန်ဖမ်းနေပြီ PDF တွေကိုသူတို့ကိုယ်တိုင်မချပြနိုင်တော့ဘူးဒါကြောင့်မလို့NUG ခွက်ခေါက်တရောင်းသားတွေရတာတဲ့အမေရိကန်ဒေါ်လာတန်းထောင်ချီနေတဲ့နော်သိန်းပေါင်းထောင်ချီနေတဲ့ငွေတွေအဲ့ဒီငွေတွေကတိုင်းပြည်ကိုဖျက်ဆီးဖို့အတွက်ပဲဖြစ်နေတယ် NUG ခွက်ခေါက်တရောင်းသားတွေအများအားကြားတဲ့စာမေးပွဲရဲ့စာပို့စာတစ်ခုနဲ့ပဲကျွန်တော်ပြန်ပြောရရင်ဗမာပြည်နယ်ဖွဲ့စည်းပြီးပြီလားဗမာပြည်နယ်တတ်မှတ်ပြီးပြီလားဆိုတဲ့ဇာတ်ကိုတိုင်းသားလက်နက်ကနေပြောတိုင်းပြောတိုင်းမှာ NUG ခွက်ခေါက်တရောင်းသားတွေကအဲ့ဇွန်ဘီတွေကနေတော့မှအမိကုတ်ပြီးတော့ဆင်းလာတာတွေ့ရတယ်ဒါလေးကိုကြားရတယ်ပေါ့နော်ဒါကြောင့် AUG ခွက်ခေါက်တရောင်းသားတွေကိုယ့်လူမျိုးချင်းပြန်တက်ခိုင်းတဲ့ခွက်ခေါက်တရောင်းသားတွေ
ကျွန်တော်ပြောခဲ့ပြီးခင်ဗျားတို့ကပါပါလေးအလိခံလေးရတဲ့လူတွေအထူကြီးအခုတ်ခံလေးရတဲ့လူတွေဆိုတဲ့စကားကိုကျွန်တော်ပြောခဲ့တယ်။ဥလိုင်းဝင်တဲ့စကားသွားသွားပြောတဲ့ကောအင်ဝကြီးခွက်ခေါက်တောင်းသားတွေကိုအဲကျွန်တော်ပြောခဲ့ပြီးခင်ဗျားတို့ဟာအင်ဝကြီးမှာရှိတဲ့ဝန်ကြီးဆိုတဲ့ကောင်တွေကောင်မတွေခင်ဗျားတို့နိုင်ငံရေးဖင်ဆော့တာနိုင်ငံရေးနောင်မေးလင်းတာဖြစ်တယ်။ဒါဘုံနဂားနဲ့ဟိုနေတဲ့ကြာမှာကျွန်တော်တခါလေးပဲကျွန်တော်ရဲ့အကောင့်လေးကိုပဲကျွန်တော်ပြန်ပို့ထားတာဖြစ်တဲ့ကြောင့်စေထားတဲ့ခင်ဗျာကျွန်တော်ကပ်ပြီးတွေ့ရတာနော်။ဘုံနဂားပြောသွားတယ်ဘုံနဂားမှာအမှုပေါင်းဟို100လောက်ရှိနေတယ်နှစ်နှစ်တွင်းထဲမှာအင်ဝကြီးမှာတည်းအမှုတွေကိုမရှင်းနိုင်ဘူး။အင်ဝကြီးမှာရှိနေတဲ့တရားရေးရာဝန်ကြီးဦးသိန်းဦးအဲ့ဒီဦးသိန်းဦးက2022ခုနှစ်အကုန်ကာလပေါ့နော်နိုဝင်ဘာဒီဇင်ဘာလမှာအလုပ်သွားခဲ့တဲ့နွေဦးတော်လိုင်းရေးကိုတော်လေးနဲ့ဘုံတကားအမှုမာတဲ့ကသူကခွက်ခွက်လောင်ရှုံသွားတယ်ရှုံသွားတဲ့အပြင်မှာနွေဦးတော်လိုင်းရေးကိုတော်လေးရဲ့အမှုကိစ္စတွေမှာလည်းသူမရှင်းနိုင်တော့ဘူးအခုဒီလူပြောသွားတဲ့စကားနားထောင်ကြည့်အောင်NUG ကဝန်ကြီးတွေအုပ်ချုပ်နေတာမဟုတ်ဘူး MOG ကို NUG ကဝန်ကြီးတွေအပိတ်ပေးနေတာမဟုတ်ဘူးအဲ့ဒီမိဒီမကျန်းမျက်နှာကြီးက NUG ခွက်ခေါက်တွေတော့ဘလောက်တိချစ်စရာကောင်းနေမျက်နှာကြီးလဲ NUG ကို NUG ကဝန်ကြီးတွေအုပ်ချုပ်နေမှာမဟုတ်ဘူးခလေးတရားလိုပဲနော်တော်တော်ချစ်ဖို့ကောင်းတယ်အဲ့လိုချစ်ဖို့ကောင်းတယ်လှိုင်ဝင်းစီမှာဒူးသွားထောက်တဲ့တရုတ်နဲ့ကတော့လှိုင်ဝင်းစီမှာဒူးသွားထောက်တဲ့ NUG ခွက်ခေါက်တောင်းသားတွေကဒီကနေ့ခွေးပြေးဝက်ပြေးပြီးတော့ကို့လူမျိုးချင်းပြန်တတ်နေရတဲ့ဖုန်းတွေကိုယူပြီးစစ်နေကြပြီ NUG ကိုစန့်ကျင်တဲ့သူတွေရှိနေလား BNRA ကိုစန့်ကျင်တဲ့လူရှိနေလားအမ် MRDA ကို MNDA ကိုဆက်သွဲတဲ့လူရှိနေလားဆိုတော့ပြန်လုံနေပြီ PDF တယောက်ကိုထောက်ခံတာနဲ့ပဲအချင်းချင်းပြန်ဖမ်းနေပြီချင်းချင်းပြန်တတ်တာလုံနေပြီမကြဥလိုင်ဝင်ပါပါလေးလေးတဲ့လိုင်ဝင်တော့ AUG ခွက်ခေါက်တောင်းသားတွေကိုပါပါလေးလေးပြီးချီးနေနေတာသူတို့ဆိုပြောခဲ့ပြီမင်းတို့ဘာတွေတတ်နိုင်သေးတော့ကွာကိုယ့်လူမျိုးချင်းပြန်တတ်တဲ့ AUG ခွက်ခေါက်တောင်းသားတွေပြီးတာလေလေ87တတ်တယ်လေအကုန်ကွာခလေးတွေပဲနော်သူပြောတယ် PDF ပဲအောင်မြင်မှုတွေအားလုံးပြီးတိုင်းရင်းသားစစ်ကောင်းဆောင်တွေကဥဆောင်ပြီးတိုက်နေတာသူတို့ဆုံးဖြတ်နေတာ NUG ဒီမှာစစ်သူကြီးလို့ပြောတာတရုတ်နဲ့ကတော်ကြီးကပြောသွားတာနော် PDF တွေရဲ့အောင်မြင်မှုဒီတိုင်းသားခေါင်းဆောင်တွေရဲ့ဥဆောင်မှုနဲ့တိုက်နေတာအဲ့ဒီ PDF တွေကဘယ်ကြေးရွာတွေကိုထိမ့်ချုပ်ထားတာရှိရောဘယ်ကြေးရွာတွေကိုအကာအကွယ်ပေးထားတာရှိရောအဲ့ဒီ PDF တွေကာကွယ်ပေးလို့ငြိမ်းချမ်းနေတဲ့ဘယ်ကြေးရွာတွေများရှိရောဘယ်မြို့နယ်တွေရှိနေလဲအဲ့ဒီစကားတွေကိုကျွန်တော်မေးရတာပါနော်PDF ရဲ့အောင်မြင်မှုကတိုင်းသားလက်နက်ကင်ခေါင်းဆောင်တွေတိုင်းသားလက်နက်ကင်ခေါင်းဆောင်တွေရဲ့အခိုင်ခံနေရတဲ့အတုံးချခံဖြစ်နေတဲ့ PDF တွေဟာစစ်ခွေးတွေဖြစ်နေစစ်ကြုံတွေဖြစ်နေနေရာတကာမှာတေပေးနေရတယ်။တိုင်းပြည်ကိုဖျက်တဲ့လူတွေဖြစ်နေအမှောင်ပျောကဖြစ်နေတေပေးနေရတယ်။ဒါတွေကိုကျွန်တော်တို့ကစကားပြောရမှာဖြစ်တယ်နော်။ဒါကြောင့်မီဒီယာသစ်စပေါက်တွေနဲ့စကားပြောတဲ့ခါကျရင် PDF တွေမင်းတို့အုံထောင်လေးပါလေရှိလေတော့မကြဘလောက်ကြီးချစ်စရာကောင်းတဲ့မျက်နှာကြီးလဲဆိုတော့ AUG ဝန်ကြီးတွေကိုပါပါလေးလေးတဲ့ဥလိုင်ဝင်းရဲ့အပြောလေးတွေပေါ့နော်။တရုတ်နဲ့ကတော်ကြီးလှိုင်ဝင်းရဲ့အပြောလေးတွေတရုတ်နဲ့ကတော်ကြီးတော်လရဲကြီးအောင်မြင်ဖို့အတွက်အာဒူဝီဝင်ဖို့အတွက်မိုးနှံမင်းကြီးချီမှာဆူတောင်းခံတဲ့လှိုင်ဝင်းပေါ့ဒီလှိုင်ဝင်းပြောသွားတဲ့စကားလေးတွေကအင်ဂျီဆိုတာဘယ်အဆင့်လဲနည်းနည်းပြောပြပေးပါနော်ဥယျာဉ်မွန်ရဲ့အလုတ်ဟာပြတာအလုတ်စိတ်ပဲရှိတာကျွန်တော်အပြတ်သားဆုံးကျွန်တော်ပြောပြမယ်ဥယျာဉ်မွန်ဥလင်ကိုလည်းရဲ့အလုတ်ဒီပြတာအဆင့်ပဲရှိတာရှင်းရှင်းပြတာပါလေမင်းဒီတက်မှာမင်းတို့လူစုတာပေးတယ်အဲ့လူတရားတို့ပတ်ဆက်ရှာငါတို့ပတ်ဆက်လာပေးငါတို့လက်တက်ပေးငါတို့အင်ဂျီပေးပြီးတော့ဒီလူတွေအားလုံးကိုမင်းတို့လူစုပေးနာမည်ခံပေးငါတို့တိုင်အဲ့ဒီဘာလုပ်လဲတိုင်းရင်မှုတွေစစ်ဒေသမှုတွေခရိုင်မှုတွေအားလုံးဒီတိုင်းရင်သားစစ်ကောင်းဆောင်တွေသူတို့တိုက်ခွက်ပေါ်နေတာချစ်ရှိလေးပဲအန်ယူဂျီရဲ့ဝန်ကြီးတွေအဆင့်ဟာထိန်းတော့ကွန်မန်းမှာဘာအဆင့်မှမရှိဘူးသူဒီရှင်းနိုင်ရေးမှုကိုဒရီတာအဆင့်လောက်ပဲရှိတာစစ်ရေးမှာဆုံးဖြတ်နေတာတိုင်းရင်းသားတွေဆုံးဖြတ်နေတာအဲ့ဒါကိုလည်း MOD ကခွင့်မပြုရင်အဲ့ဒါကိုလည်း NUG ကခွင့်မပြုရင်မြောင်းထဲမှာရောက်သွားမှာ NUG MOD ဆိုတာကမြောင်းထဲကိုမရောက်ချင်လို့သူများခိုင်းတာကိုလုပ်နေရတဲ့ကောင်စားမျိုးတွေအဆင့်ပဲရှိအဲ့တော့ဥလိုင်ဝေးအောက်မှာဆရာလို့ခေါ်တဲ့တွားတွားပြီးတော့တွားနေတဲ့ကောင်တွေကိုလူမျိုးချင်းချင်းကိုပြန်တက်ပေးရတဲ့ကောင်တွေမြန်မာနိုင်ငံသားချင်းကိုပြန်တက်ပြရတဲ့အင်ဂျီခွက်ခေါက်သောတဲ့နိုင်ငံရေးနောင်မေးလင်းတဲ့လူတွေမင်းတို့ရဲ့စောက်ချက်တွေကတဖြည်းဖြည်းနဲ့ပို့ပို့ကွဲလာပြီ PDF တွေဟာပြည်သူ့ကာကွယ်ပေးမယ်ငါတို့ရဲ့ပြည်သူ့ကာကွယ်တက်မတော်ကြီး PDF အခုပဲတွက်ကြည့်လေနော်ကျွန်တော်ခုနပြောခဲ့တဲ့ပြခဲ့တဲ့ဗီဒီယိုဖိုင်ထဲမှာဆိုရင် PDF ဆိုတာဘာဖြစ်လဲတိုင်းရင်းသားနေမြေမှာတိုင်းရင်းသားလက်နက်ကန်အကြမ်းဖက်သမားတွေခိုင်းတာကိုလုပ်ပြီးတော့တိုင်းရင်းသားနေမြေတွေကိုမီးရှို့ပေးရတဲ့ကောင်စားမျိုးတွေဒီမှာဒီကောင်တွေပြောထားတဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ဒေါင်းထားပြီးပါပြီနော်မင်းတို့ရဲ့ဗီဒီယိုဖိုင်တွေချို့လေးရှိနေတယ်တချို့ဗီဒီယိုဖိုင်တွေလည်းကျွန်တော်မှရှိတယ်ဗျာနော်တချို့ဗီဒီယိုဖိုင်တွေဒါတွေကတော့ကျွန်တော်မလိုအပ်သေးလို့မချပြသေးတာပါနော်ဒါကျွန်တော်နဲ့ပြောထားတဲ့ဟာပေါ့
ီကနေ့ကျွန်တော်နည်းနည်းဆွေးနွေးချင်တာကအင်ဂျီဟာဘယ်နိုင်ငံကိုမှအားကိုးစရာမလိုဘူးပြည်သူပဲအားကိုးရမယ်လို့ပြောတယ်အခုပြည်သူကအင်ဂျီကိုတစ်ခါပြန်ပြီးအားကိုးရတယ်အပြင်းများအလန်းလန်းအားဖြင့်အညာမညာဆက်ဆံနေရအဲ့လိုအားကိုးနေတဲ့အချိန်မှာနိုင်ငံတကာကအားမကိုးရဘူးလို့ပြောနေပြီးတော့ဒီကနေ့ဥတော်မုထုံကိုနိုင်ငံကမှ UN မှာဝင်ဖို့လို့သူတို့ဆန္ဒတွေပြခဲ့ကြတယ်အမေဆုအပ်ထားတယ်ဆိုတော့ 1.2 ဘီလီယံကိုရရှိဖို့အတွက်ဆိုင်းအသေးတော့ရအောင်လဲသူတို့ဆိုင်းလိုက်ထိုးနေကြတယ်အခုချိန်ဒီ AUG ရဲ့လုံဆောင်ချက်တွေကိုအမေရိကန်ကလည်းယုံကြည်မှုမရှိသေးဘူးလို့ကျွန်တော်တို့ခံစားရတယ်ဘာဖြစ်လို့လဲတပြားမှမပေးသေးတဲ့အတွက်ကြောင့်တကြမ်းမှလည်းအမေရိကန်ကအမေဆုအပ်ထားတာတခုမှမပေးရသေးဘူးအခုနောက်တော့ပြောခဲ့တာကမိကလေးတယောက်ယောက်ျားတစ်ယောက်ကပြောခဲ့တာကစကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့လူတွေကိုအမိုရီယာနေပြီးတော့ကွင်းဆင်းပြီးတော့လေးလာတင်နေကြီးတင်နေအခုနောက်အခုကျွန်တော်ကအရင်တော့ပေါ့နော်အမိုရီယာနေကြီးတင်တယ်ပြတာကအခုစင်းမကြီးကြပြီနော်အမိုရီယာနေစင်းမကြီးပြီလူတွေကိုဖမ်းနေတတ်တဲ့အစီအပြည့်ဖြတ်တာတွေကိုလုံနေကြပြီနော်အမရင်းကျင်တာတွေပါလုံနေပြီဓမြတိုက်တိုက်လည်းလုံနေ UNG အမိုရီယာနေတော့ဘယ်လောက်ထိစိတ်တက်ဆုပ်ပဲကြလဲဒါလှိုင်ဝင်းနဲ့ကျွန်တော်နဲ့စကားပြောထားတဲ့အချိန်တုန်းကပေါ့နော်ကျွန်တော်ဟိုစကားတော်တော်များများပြောခဲ့ပါတယ်အဲဒီတော့ကျွန်တော်ဒါလေးကိုမပြောတော့ဘူးပြန်နော်ဟိုဒီဘုံနဂါတို့ဘာတွေပြောခဲ့လဲဆိုတော့ကျွန်တော်နည်းနည်းတစ်ခုထပ်ပြလိုက်မယ်ဘုံနဂါဘယ်သူနဲ့ဘာတွေပြောခဲ့လဲဖမ်းဆီးရဆိုတဲ့ကိစ္စကတော့ဆင်းရှင်းပြောရရင်ဒီ MOD ကဟိုရုံးကလေးကဒီမြေပြင်ကကိုစီယိုစီနဲ့ကိုသွားနေကြတဲ့အဖွဲ့အစည်းတွေအပေါ်မှာအပြိနှိမ်မှုတွေရှိတယ်လို့ပဲတဲ့တဲ့ပြောရတော့မယ်နောက်တစ်ခုသူတို့ရဲ့အဖွဲ့အစည်းတွေကိုလည်းဒါသူတို့စီယိုစီအောက်ကမဟုတ်တဲ့အဖွဲ့တွေနဲ့စီရေးပူးပေါင်းဆောင်ရွက်မှုတွေမလုပ်ဖို့ညွန်ကြားထားတယ်ဆိုတာလည်းသူတို့ရဲ့ဒီစီယိုစီအောက်ကတာဝန်ရှိတဲ့သူတွေကိုယ်တိုင်ဒါနှုတ်နဲ့ပြောထားတယ်လဲကျွန်တော်တို့ဒီမှာအသက်တွေရှိတယ်ပေါ့နောက်ပြီးသူတို့ရဲ့ COC မှာမအောက်မှာမရောက်တဲ့လူရှိရင်အဖွဲ့အစည်းတွေကမပူပေါင်းအောင်လို့ပြောသွားတယ်။ဒီတော့ UNG မှာရှိနေတဲ့လူတွေကဘယ်လောက်ထိဆိုးရွားလဲဆိုလို့ရှိရင်ဘုန်းနဂါးကိစ္စနဲ့ပတ်သက်ပြီးတော့ UNG ဝန်ကြီးတွေကပြောထားတာကျွန်တော်တို့က COC ရဲ့အောက်ကိုမဝင်ပေမဲ့ပူပေါင်းဆောင်ရွက်တယ်။ဘုံရန်သူကိုတိုက်တဲ့နေရာမှာပူပေါင်းဆောင်ရွက်ခြင်းဤအားဖြင့်ကျွန်တော်တို့ပေါင်းစည်းနေပါတယ်ဆိုတဲ့ဇာတ်ကားကိုဘလောင်းပလဲပြောခဲ့ကြတဲ့သူတွေပဲဖြစ်တယ်။အခု COC ရဲ့အောက်ကိုသူတို့မဝင်လာဘူးသူတို့ရဲ့ကော့ော့ကွန်တန့်နေမရှိတဲ့သူတွေချင်းကျော်ကွန်မန်းနေအောက်ကိုဝင်လာတဲ့လူတွေဆိုလို့ရှိရင်မပူပေါင်းပါနဲ့လို့သူကပြောထားတယ်ဒါပေမဲ့ NUG ကိုထောက်ခံတယ်ဆိုတဲ့ခွက်ခေါက်သရောင်းသားတွေဟာငွေတွေကိုတိုက်ရိုက်ရအောင်သွားပါ NUG ရဲ့လက်အောက်မရောက်ပြင်မဲ့လဲသွားပါသွားလို့ရပါတယ်ဆိုတော့လှိုင်ဝင်းရှင်မှာစကားသွားပြောတော့လှိုင်ဝင်းက NUG ဝင်ကြီးတွေနဲ့ပါပြောခဲ့လဲငွေတွေကိုအလှူငွေတဲ့ဒေါ်လာရန်မုံငွေကိုဓာတ်လိုက်သွားလို့ရတယ်လှိုင်ဝင်းစီမာမှမဟုတ်ဘဲနဲ့ဇော်ဝေဆိုးတို့ဥယီမုံတို့နဲ့သွားပြီးတော့ဒီရက်တချို့ခေါင်းဆောင်တွေဟာငွေ project အတွက် campaign တွေလုပ်တဲ့အခါမှာမင်းကိုနိုင်ဆိုတဲ့ကောင်းဆောင်ပါတယ်နော်မင်းကိုနိုင်တို့မကောင်းတွေလည်းပါတယ်ဒီလိုလူတွေဟာဝင်ဝင်တော့ပြောနေကြတာစကားပြောတဲ့ကဘာပြောလဲကျွန်တော်တို့ရဲ့ AK Alawaka AK47 မှာပါပေးကြပါ project ဝင်နေမှာပါပေးကြပါဆိုတဲ့စကားတွေကို engine ဝင်ကြီးတွေကလည်းပြောတယ်ဒါဆိုရင် engine ဝင်ကြီးတွေကကိုယ့်အဖွဲ့အစည်းမဟုတ်တဲ့သူတွေနဲ့တွားသွားပြီးတော့မှဆက်ဆံနေတာကိုတွေ့ရမှာပေါ့အင်ဂျီမာရှိတဲ့ဝန်ကြီးတွေခင်ဗျားတို့ရဲ့စကားတွေကရှေ့နဲ့နောက်နဲ့မညီဘူးဖြစ်နေတယ်။အခုဘုံနဂါတို့အဖွဲ့ကိုဖမ်းတာတွေစီးတာတွေတတ်တာတွေဘုံနဂါမဟုတ်တဲ့လူတွေကိုတတ်တာတွေရှိနေပြီ။တောင်းရင်မြစ်ထဲကို PDF တချို့တွေကိုအင်ဂျီဝဝပန်တဲ့လူတွေကိုပတ်စံလေးပေးပြီးတော့မှတတ်ပြီးတော့မျှောပလိုက်ပါလို့ပြောခဲ့တဲ့မျိုးရအောင်တဲ့အကြောင်းတွေကိုလည်းဒေါ်အိုင်းမင်းတို့ကဖော်နေပြီ။ကျွန်တော်ကတော့အင်ဂျီခွက်ခောက်တောင်းသားတွေကလက်နက်ပွဲစားလူမောင်ကိုလုတဲ့လူတွေလူမျိုးနယ်စုတွေကိုစော်ကားတဲ့သူတွေဘင်္ဂလီတွေကိုစော်ကားတဲ့သူတွေနော်ရိုဟင်ဂျာတွေဆိုရင်ကျွန်တော်မသုံးမနဲ့ဘင်္ဂလီလိုသုံးထားတယ်ဒါသူတို့ကြိုက်ချင်မှကြိုက်လိမ့်မယ်သူတို့မကြိုက်ပေမဲ့ကျွန်တော်တို့ကပြောတာပေါ့နော်ကျွန်တော်ပြောတဲ့စကားကြောင့်တော့လူမျိုးစုတစ်ခုထိခိုက်တော့မှာမဟုတ်ဒါပေမဲ့အင်ဂျီခွက်ခောက်တောင်းသားတွေက CDM တွေကိုရိုဟင်ဂျာတွေဖြစ်ပါတယ်ဆိုရင်လိန်လေပြီးတော့မျိုးနယ်စုတစ်စုကိုအသုံးချပြီးတော့လူမောင်ကိုကူးကြတာဒေါ်သူစာမောင်နဲ့မျိုးရရန်အောင်တဲ့မျိုးရန်အောင်တဲ့တို့ကတဖွဲ့တွေပဲဖြစ်တယ်ဇော်ဝေဆိုးဂျီမွန်တို့ကတဖွဲ့တည်းပဲလူမောင်ကိုကူးတဲ့လူတွေဖြစ်နေတယ်အဲ့ဒါတွေကိုသိဖို့တော့ကျွန်တော်ပြောပြတယ်တရားနားထောင်ကြအောင်เนาะထပ်ပြီးတော့ကျွန်တော်တို့ဗမာမျိုးသားဒေါ်လာရေးတက်မတော်နဲ့ပတ်သက်ပြီးတော့လည်းဒါ MOD ရဲ့တာဝန်ရှိတဲ့သူတွေကိုကျွန်တော်တို့လူကိုယ်တိုင်လည်းသွားတွေ့ခဲ့ပြီးပြီเนาะစာဖို့ပြီးလက်တွဲဆောင်ရွက်ဖို့ကိစ္စတွေကျွန်တော်တို့ဒါအစွမ်းကုန်ကိုဘကပူးပေါင်းဆောင်ရွက်လိုတဲ့သဘောထားကိုပြပြီးတော့ကျွန်တော်တို့အလုပ်လုပ်ခဲ့ပြီးပြီပေါ့ဒါပေမဲ့ဟိုမျက်နှာလွှဲပြီးတော့အောက်ကလောက်ငယ်သားတွေနဲ့ပဲပြဿနာရှာခိုင်းတဲ့အခြေအနေမျိုးတွေကိုကျွန်တော်တို့အများကြီးကြုံခဲ့ပြီးပြီဘယ်လိုပြဿနာတွေလဲဆိုတော့ဒီဒေသတော်မှာတိုက်ပွဲတိုက်တဲ့ရဲဘော်တွေဥမာပြူစခန်းနေနောက်စစ်ကောင်စီကိစ္စခန်းနေတိုက်တဲ့ရဲဘော်တွေနောက်ကျွန်တော်တို့ကြီးတဲ့လူတွေပြန်သွားပြီဆိုရင်အဲ့ဒီဒေသမှာ
ကျွန်တော်တို့ရဲ့ BNI ရဲ့ဘော်တွေရှိတယ်ပေါ့နော်ဒေသခံတွေပဲအဲ့ဒါတွေကိုသွားပြီးတော့ချင်းချောက်တာတွေနောက်ဆက်တာတွေလုပ်တယ်ပေါ့အရင်နဲ့ပတ်သက်ပြီးတော့လည်းပြည်လဲဖို့အကြီးတွေကိုပြောပေးမယ်အဲသူတို့ဝန်ကြီးဌာနအနေနဲ့ပြင်ရှင်းပေးတာလည်းမရှိတဲ့အပြင်ဒေသတော်တော်များများအခုဗမာမျိုးသားဒေါ်လာဟိတက်မတော်ဘက်ကိုပူပေါင်းလာတဲ့အခါကျတော့ပေါ်ပေါ်တင်တင်ပေါ့ဒါပြဿနာရှာလာတဲ့အနေအထားအပေါ်ကမသိပါဘူးဆိုတဲ့ပုံစံမျိုးပြောနေပေမယ့်လို့အောက်ခြေကဒီလိုစီးမဲ့ကမ်းမဲ့လုပ်ရဲတယ်ဆိုတာအပေါ်ရဲ့သဘောထားနဲ့အလုံးဝလွန်ဆန်းပြီးတော့မလုပ်ရဲဘူးသူတို့ပြောနေတဲ့ COC အောက်ကအဖွဲ့တွေပါဆိုမှတော့အဲ့ဒီ COC အတိုင်းသူတို့ရဲ့ chain of command အောက်ကရှိနေတဲ့အဖွဲ့တွေဆိုတာသူတို့ command မပါဘဲနဲ့မလုပ်ရဲဘူးလို့ပဲကျွန်တော်တို့ကသူတို့ COC ကိုကင်ပြီးပြောရတော့မယ်အင်းပြောရင်ဒါကတော့နိုင်ငံရေးမှာအောက်တန်းကြတဲ့နေလန်သုံးပြီးတော့အဖွဲ့ကြီးပေါ်မှာတိုက်ခိုက်လာတယ်လို့ပဲကျွန်တော်ကတော့ပြောရတော့မှာပဲကျွန်တော်တို့ဒါတပ်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုဒီကလေးတွေပြန်လွတ်ပေးဖို့ပြောထားတယ်ကျွန်တော်တို့အချိန်တိုင်းတာတစ်ခုတည်းစောင့်မယ်ပေါ့ COC ဆိုပြီးတော့ပြောနေတဲ့အဖွဲ့တွေကဒီအလန့်ပြီးတိုင်တဲ့အခါကျတော့ဘယ်လိုလုပ်ပါလဲဆိုတာတောင်သူတို့မသိတယ်လို့ခေါင်းဆောင်နေတယ်။နောက်ပြီးတော့ဒါတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်ပြင်ရှင်းဖို့ပြောတဲ့အခါမှာလဲလိုင်းမရလို့ပါဆိုတော့ပေါ့ပေါ့တန်တန်စကားပဲပြောတယ်။ဒါက NUG မှာခွက်ခေါက်သရောင်းသားတွေကသူတို့ချင်းချင်းမှာရှိတဲ့ပြဿနာတွေဆိုရင်ဘာပြောလဲဆိုတော့တော်လန်ရေးကြီးပြီးမှဒီကိစ္စတွေကိုရှင်းမယ်။တော်လန်ရေးကြီးပြီးတော့မှရှင်းမယ်ဆိုတာတွေကို NUG မှာရှိတဲ့လူတွေပြောကြတယ်ဗျ။NUG ရဲ့အောက်မှာရှိနေတဲ့ပသုံးလုံးပေါ့နော်ပကဖပအဖပလာဖသူတို့ပြောတဲ့ဟာတွေပေါ့နော်ပြည်သူ့ကဝေးတွေပြည်သူ့လုံခြုံရေးဟိုပြည်သူ့အုပ်ချုပ်ရေးပေါ့နော်အဲ့ဒီအဖွဲ့ပသုံးလုံးအဖွဲ့ပေါ့ပသုံးလုံးအဖွဲ့မှာရှိနေတဲ့ပြဿနာတိုင်းပြဿနာတိုင်းကို NUG ကဘာပြောလဲဆိုရင်တော်လဲကြီးပြီးတော့မှရှင်းမယ်လို့ပြောပြီးတော့ဘိုးနဂါတို့အဖွဲ့ကိုကြတော့သူတို့ကချက်ချင်းကြီးဖမ်းထားကြတယ်နော်ဒါတွေဖမ်းထားတဲ့အပြင်မှာရှင်းပြတာလည်းမရှိဘူးတတ်တာဖြတ်တာတွေလည်းလုပ်ကြတယ်သူတို့လူတာရက်တာတွေလုပ်တယ်နောက်ကြောကိုဓာတ်နဲ့ထိုးတာတွေလုပ်တယ်ဘုံနဂါတို့အဖွဲ့ကိုပတ်စံတွေပေးပြီးတော့မှအဲ့ပတ်စံတွေလက်ထဲရောက်ပြီးဆိုတော့မှဟိုနာဆာကကိုဖန်ခိုင်းတာတွေလုပ်တယ်ဟိုသတင်းတွေကိုချပေးတာလုပ်တယ်ပြီးတော့လက်နက်တွေကိုရေစိုးတွေကိုပေးတာတော့ဘာလို့တမင်တကာသုံးမရအောင်လုပ်တာတွေရှိတယ်လက်နက်ပွဲသားလက်နက်ပွဲသား AMG နောက်လက်နက်ကိုကိုယ့်လက်ထဲကိုရောက်ပြီးတော့မှမြေကြီးထဲမှာဖွက်ထားတဲ့ပတ်စံတွေလက်နက်တွေကိုစကားစသွားဖော်တာတွေလုပ်တာတွေလုပ်တယ်ဒါကိုကြည့်ချင်းအဖြစ် AMG ခွက်ခေါက်သရောင်းသားတွေကတရုတ်ကြီးနဲ့ပေါင်းတယ်ခေါ်တော်တွေနဲ့ပေါင်းတယ်နာဆာကနဲ့တောင်သူကပေါင်းတယ်လို့ပြောရမှာလို့ဖြစ်နေနော်ဘာကြောင့်လဲဆိုရင်လောကရဲ့2022ခုနှစ်တုန်းကဟိုတက်ပြီးပြောလာတယ်2021တုန်းကပြောခဲ့တယ်စောင်းအုပ်လိုင်းကငါးကြီးကြီးဆိုတဲ့စကားလုံးတွေကိုပြောခဲ့တယ်ဗျနော်တော်လိုင်းအစပေါ့သူတို့တော်လိုင်းအစတွေဆန္ဒတွေပြနေတဲ့ချိန်တုန်းကအော်စင်မှာရှိနေတဲ့လူတွေနဲ့တိုင်ပင်နေပါတယ်တက်မတော်ရဲ့အရာရှိဗိုလ်ချုပ်တွေရဲ့တာသမီးတွေကိုကျွန်တော်တို့မိထားပြီးဖလော်ရီဒါမှာရှိနေတဲ့လူတွေအော်စင်မှာရှိနေတဲ့လူကျွန်တော်လှမ်းတိုင်ပင်တယ်ငါးကြီးကြီးကိုကျွန်တော်တို့ချပြတော့မှာပဲဖြစ်တယ်ဆိုတဲ့စကားကိုစောင်းလိုင်းပြောခဲ့တယ်ဒါပေမဲ့အဲ့ဒီငါကြီးကြီးဗိုလ်ချုပ်သားသမီးတွေစီးပွားရေးလှုပ်ရှားနေတဲ့လူတွေအမေရိကန်မှာကြောက်တက်တဲ့သူတွေကဘယ်သူတွေပါဆိုတာကိုစောင်းလိုင်းဒီကနေ့ချိန်ထိအော်ဂျေဟစ်ကျေသူမပြောတော့ဘူးသူ့အဖွဲ့တွေကလည်းမပြောခိုင်းတာဖြစ်လိမ့်မယ်စောင်းလိုင်းဘာကြောင့်မပြောတော့တာလဲဆိုတော့စောင်းလိုင်းကအခုတချင်းနေဆိုပြီးတော့မှအယူကွက်တွေနင်းနေရပြီပန်ဆယ်လိုနာပြန်လာတက်ပြီးတဲ့နောက်ပိုင်းမှာပေါ့နော်အယူကွက်နင်းနေရပြီစောင်းလိုင်းကယူတူတူပေါ်တော်တော်နေမှာကြောင်တလုံးလုံးနဲ့မျက်လုံးကြီးကြောင်တောင်တောင်ဖြစ်နေပြီနော်မျက်လုံးကြောင်တောင်ကိုကတရပုံထဲကိုပြုတ်ကျသွားတဲ့ဟိုကောင်လုံးဖြစ်ပြီးတော့ဟိုကြောင်တောင်တောင်နဲ့ရှောက်អော်နေရပြီစောင်းလိုင်းငါကြီးကြီးဒီအကြောင်းကိုသူမပြောတော့ဘူးအဲ့ဒါတွေကတော်တော်စိတ်မကောင်းစရာကောင်းတယ်ဗောနော်တော်လိုင်းရေးမှာတကယ်အာကိုသူတို့မှာတရေစီးလို့ဘလူးစီးလို့စီးနေကြပြီကြောက်နေကြပြီတော့နှုတ်ပိတ်ခံနေရတယ်နိုင်ငံသားရောက်နေတဲ့အချိန်ဒီစောင်းဦးလိုင်းကနှုတ်ပိတ်ခံနေရတယ်ငါးကြီးကြီးပါလို့ဗိုလ်ချုပ်သားသမီးတွေနိုင်ငံသားမှနေပါတယ်ကျွန်တော်တို့ရဲ့တော်လိုင်းရေးရှစ်ဆက်ချစ်ကြောင်းသားတွေနဲ့ပြောတော့မယ်တော်လိုင်းရေးတက်ဖွဲ့တွေနဲ့ပြောတော့မယ်လို့ပြောတော့စောင်းလိုင်းမပြောရတော့ဘူးလုံခဲ့တဲ့နှစ်တုန်းက NUG ကိုထိရင်ငါ့ကိုကြော်ပြီးမှထိရမယ်လို့ပြောခဲ့တဲ့ဦးထေးနိုင်ဆိုတဲ့အဖိုးကြီးတယောက်ကဘာတွေပြောခဲ့သလဲဆိုရင်အမေရိကန်နိုင်ငံထဲမှာကျွန်တော်တို့ရဲ့နိုင်ငံသားကပို့လိုက်တဲ့ငွေတွေကို money collect လုပ်နေတယ်လို့နော် money collect လုပ်တဲ့လူတွေပတ်စံတွေကိုသိမ်းဆီးတဲ့လူတွေပေါ့နော်အမေရိကန်နိုင်ငံရဲ့ဒေါ်လာတွေကိုအမေရိကန်နိုင်ငံချမ်းမှာသိမ်းဆီးတယ်မြန်မာနိုင်ငံဘက်ကနေငွေကြေးကိုလှည့်ပတ်ပြီးပေးတယ်အဲ့တော့မြန်မာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ4000နီးပါးတိတက်သွားတယ်ပေါ့နော်အဲ့လိုတက်သွားတဲ့ကိစ္စတွေကဗန်ထဲကိုမဝင်ဘဲနဲ့ဟိုလက်ကရင်လေးလှုပ်ရှားကြတာပေါ့အမေရိကန်မှာအမေရိကန်ငွေတွေကိုသိမ်းလိုက်ကြတယ်ဒီ cash money နဲ့သူတို့ယူပြီးတော့လွှဲပေးကြတာပေါ့အဲ့လိုလွှဲပေးတော့ဘာတွေဖြစ်သွားကြလဲဆိုတော့အဲ့ဒီလူတွေကခရိုနီတွေကခေါ်တော်တွေနဲ့ခရိုနီတွေနဲ့ဟိုစစ်တပ်ကလူတွေဖြစ်နေတယ်နော်ဗိုလ်ချုပ်တွေဖြစ်နေတယ်ဗိုလ်ချုပ်တွေရဲ့လက်ပါစီတွေဖြစ်နေတယ်ဒါတွေကိုကျွန်တော်တို့ချပြဖို့အတွက်ကိုအခွင့်မရှိလို့ချမပြတာဖြစ်တယ်ပြည်သူတွေတိအောင်လုပ်ပါဆိုတဲ့စကားပြောပါတယ်။ဒါဘာကြောင့်လုပ်တာလဲ?အမေရိကန်မှာတန်းကိုယာနဲ့ချီပြီးတော့ရှာကြတယ်။အမေရိကန်ဒေါ်လာတန်းယာနဲ့ချီပြီးရှာတယ်။ပန်ဆယ်လိုတို့အဖွဲ့ရှာတယ်။ဒါတွေကိုဒေါ်မီမီဝင်းဘတ်တို့လည်းသိတယ်။သိတဲ့အတကြောင်မှာအာရင်းကိုနောက်ဆုတ်ခွာလိုက်တာ။
အမေရိကန်ဒေါ်လာတန်းရာနဲ့ချိန်နေတဲ့ငွေတွေကိုမြန်မာနိုင်ငံမှာရှိနေတဲ့ဗိုလ်ချုပ်တွေရဲ့တာသမီတွေဗိုလ်ချုပ်နဲ့ဆက်နွယ်နေတဲ့ခရိုနီတွေနဲ့အမေရိကန်နိုင်ငံရောက်လူတွေကပေါင်းစည်းပြီးလောက်ကြတယ်ဒီတော့တက်မတော်ရဲ့တောက်တိုင်တွေဖြစ်နေတဲ့ခရိုနီတွေရဲ့အကြောင်းကိုဘာဖြစ်လို့ဦးထေးနိုင်တဲ့အန်ယူဂျီခွက်ခေါက်တွေကအမေရိကန်နိုင်ငံရောက်တဲ့ချိန်တွေမှာပြောရတာဒါကြောင့်မလို့ကျွန်တော်ပြောနေတာအန်ယူဂျီနဲ့အတွင်းတလန်အန်ယူဂျီနဲ့အတွင်းတလန်အခု NASA ကကောင်စီသူတို့ပြောတဲ့ NASA ကကောင်စီနိုင်ငံတော်စီမံအုပ်ချုပ်ရေးအဖွဲ့အစည်းဒီကောင်စီကိုအကာအကွယ်ပေးတာကအင်ဂျင်ကြီးကိုယ်တိုင်ဖြစ်နေတယ်ဗျာအရင်စစ်တော့အမြင့်ကမြေကြီးတွေကဆိုလို့နော်မြေကြီးတွေမှာမဟုတ်တော့အမြင့်ထောင်နေတဲ့အမြင့်တွေလည်းရှိကြမှာပေါ့ဗျာနော်တချို့အမြင့်လေးတွေကလေးချူမြေလေးတွေအပေါ်ထောင်တတ်နေတာရှိတယ်ဥပမာအဖြစ်ဟိုရေငန်းပင်လေဒီတော့လို့ပြောတယ်နော်ဒီတော့တွေမှာရှိနေတဲ့လမှုငုတ်တွေလို့ပေါ့လမှုငုတ်တို့ကပ်ပလာငုတ်ဟုတ်ကမလာငုတ်တို့တချို့အပင်လည်းရှိပါတယ်အမေရိကန်နိုင်ငံတို့ဘာလို့တချို့တောတွေမှာအမြစ်တွေလေရှူမြစ်ကိုအပေါ်ထိထောင်နေတဲ့မြစ်တွေရှိတတ်အဲ့တော့အရေးကိုစစ်တော့အမြစ်ကမြေကြီးကဆိုတော့တရုတ်ကြီးကိုဆန္ဒပြပါမယ်လို့ပြောနေတဲ့မြန်မာလူမျိုးတွေကျွန်တော်တို့နိုင်ငံသားတွေမတုံးကြနဲ့ဗျာမတုံးကြနဲ့တရုတ်ဆက်ရုံတွေကိုမီးရှို့တယ်တရုတ်ဆက်ရုံတွေမှာအလုပ်လုပ်တဲ့လူတွေအထက်ကျောက်ကလူတွေကိုယ့်ရဲ့ထမင်းရှင်တွေကိုပြန်စော်ကားတယ်လို့ပြောနေတာမှန်တယ်ကိုယ့်လူကိုပြန်စော်ကားတယ်လို့အခုနောက်တော့ကျွန်တော်ဖိပြတဲ့ဗီဒီယိုဖိုင်ကိုသွားပြန်ကြည့်ရင် AMG ခွက်ခေါက်သတော်သားတွေကတရုတ်နဲ့လင်းငယ်နေသလိုမျိုးမယံငယ်ထားသလိုပုံစံမျိုးသွားနေကြတယ်ဒါတွေကိုတွေ့ရင်ဒါတွေကိုကြည့်ရင်မြင်နိုင်တယ်ဗျကျွန်တော်ထပ်ပြီးတော့ဖွင့်ပြပါမယ်နော်တရုတ်နဲ့ပတ်သက်သူတို့ကတရုတ်နဲ့ပတ်သက်လို့ရှိရင်ဂုံးစီဖွားချွိုင်းအန်ပေါင်းနာလိုင်းဂုံးစီဖွားချွိုင်းဂုံးစီဖွားချွိုင်းဂုံးစီဖွားချွိုင်းအဲ့ဒါလေးပဲသူတို့ပြောလို့ရတယ်နော်AUG ရဲ့ဗဇက်ပေါက်ဟာတရုတ်ကြီးအမျက်တော်ရှမှာကိုကြောက်နေရတယ်။ AUG ခွက်ခေါက်တောင်သားတွေဟာတရုတ်နဲ့စီးပွားရေးတူလောက်တာမဟုတ်ဘဲနဲ့တရုတ်တွေကိုအကာအကွယ်ပေးပါမယ်မြန်မာလူမျိုးချင်းပြန်တတ်ပေးရတဲ့နိုင်ငံရေးနောက်မင်းလေးနဲ့အဖွဲလို့ကျွန်တော်ပြောခဲ့ပြီ။ဒါကြောင့်မလို့လှိုင်ဝင်းကလည်းသိတယ်ဗျ။နော်မိုးနံမင်းကြီးရှိမှာစုတင်းတောင်းခိုင်းနေတာ။အတိတ်စိမ့်တွေကိုပေးခဲ့တာနော်။မြန်မာမယ်ကြီးလှိုင်ဝင်းကအဲ့ဒီအစိမ့်ရောင်ကိုဝတ်ပြီးတော့မိုးနံမင်းကြီးရှိမှာစုတောင်းခိုင်းနေတာဗျ။အမှန်တာပေါ့ဗျာအမှန်တာပေါ့အင်ဂျီခွက်ခေါက်သွားတယ်မဟုတ် PDF တွေကဘသူကို나ကြီးလို့나ကြီးရမယ်မှမသိတဲ့나ကြီးချက်တွေနဲ့ဘွားကိုအဆုံးသတ်တော့မှမင်းတို့လွတ်အောင်ပြေးတော့လို့ကျွန်တော်2023ကုန်ကန်ဒီကာလတွေမှာပြောလိုက်ပြီ2024ဆိုရင်မင်းတို့အချင်းချင်းပြန်တက်လို့သေတော့မှာတော်တော်များများကအချင်းချင်းပြန်တက်နေကြပြီမှန်ကြတရုတ်တွေရဲ့အကြောင်းဆိုလို့ရှိရင်ဗဇက်ကနေတော့ထုတ်ပြောလို့မရဘူးထုတ်ပြောတာနဲ့တရုတ်ကအဆက်အသွယ်မလုပ်တော့ဆိုတော့ကြောက်တယ်လို့ရှက်တယ်လို့လည်းပြောတာနော်အပြူစင်လည်းမဟုတ်တော့ပါဘူးကမင်းတို့နိုင်ငံရေးတရုတ်ကမှမင်းတို့ကအပြူစင်မဟုတ်တော့ပါဘူးကိစ္စနဲ့ဆက်ဆက်ပြီးတော့ပြောချင်တာကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အမှားခံကြောင်ပို့ထားတာစကြရအောင်ဟိုပြောမယ်ဆိုလို့ရှိရင်ပေါ့နော်စကြရဖြစ်တယ်နံပါတ်1ဒီတရုတ်တန်ယုံနဲ့လည်းပဲကျွန်တော်တို့အပြန်အလှန်စာသွားလာပြီးနောက်ပြီးတော့သတင်းထုတ်ပြန်တယ်ဒါပြီးတော့တရုတ်တို့တော့ဒီဒေတာတွေဒီနိုင်ငံတွေရောက်ပါ even ဂျပန်လည်းပါတယ်သတင်းထုတ်ပြန်တာကိုမကြိုက်ဘူးကိုပြောရမယ်ဆိုလို့ရှိရင်ပေါ့အဲ့လိုလုပ်လိုက်ရင်သူကကျွန်တော်တို့လည်းအဆက်ဆံမလုပ်တော့ဘူးဆိုတော့တချို့ကိစ္စတွေမှာမလွှဲတာမချောင်တာကျွန်တော်တို့ကလူလူသိအောင်လုပ်လို့ငါတို့ဟိုဒီလုံတော့လုံနေပါလေကျွန်တော်တို့ဆိုတော့နည်းနည်းလေးသိအောင်လုပ်လို့စင်နာချက်ထုတ်ရအောင်သူတို့တိတ်မကြိုက်ချင်းအဲ့တော့ဘလို့ကိစ္စမျိုးတွေပဲလုပ်လဲဆိုကျွန်တော်တရုတ်နဲ့တကူစုတောင်းတာတို့ပါတို့ဟာတရုတ်ဒီအဲ့ဘာတော့လက်ပတ်နေနေလို့အဲ့လိုမျိုးတွေတော့ပဲထုတ်ပြရတယ်ဘောဒါတရုတ်ကိုမှလည်းဒေးထားပါတယ်ပေါ့ဒါပေမဲ့ကြီးချက်ပို့ပါတယ်ကျွန်တော်တို့ဆက်သွယ်နေတဲ့ဒါကြောင့်ပြောတာပေါ့နော်သူဂျပန်လည်းပဲပါတယ်ပေါ့နော်ဒီ event ဂျပန်ဆိုတာဒါဂျပန်လည်းပဲထုတ်တူပဲပေါ့အဲသူအဲ့လိုပြောပါတာပေါ့နော်အဲဒါကြောင့်လို့ပြောတာ AUG ခွက်ခေါက်တောင်းတာတွေကတရုတ်ကြီးကိုဆန္ဒပြတယ်ဆိုတော့အမေရိကန်မှာလည်းကျွန်တော်ပြောခဲ့ပြီပါပြီတရုတ်ရဲ့ဘတ်စကားကိုငှားစီးပြီးတော့တရုတ်ပိုင်တဲ့ဘတ်စကားကိုငှားပြီးတော့မှစီးကြတာနော်ငှားပြီးတော့မှတရုတ်တန်ရုံးရှင်မှာသွားပြောတယ်တရုတ်ကြီးကပြောလို့ဆိုတာဘာသွားလို့မှလဲတရုတ်တန်ရုံးရှင်မှာဆန္ဒသွားပြမလို့ပါအဲ့မှာနီးစက်တဲ့လူပေါ့ဗျာကျွန်တော်လူတွေကျွန်တော်ပြောပြတာပါဟဲ့တရုတ်ကြီးကဘာပြန်ပြောလဲဆိုတော့ဆန္ဒနေတိုင်းပြပါသူကားဟုတ်ပဲငားပါသူ့ဘတ်စကားဟုတ်ပဲငားပါတယ်တရုတ်ကစီးပွားရေးလုပ်ငန်းလုပ်တဲ့တရုတ်တွေကနော်အမေရိကန်မှာဘတ်စကားလိုင်းတွေတော်တော်များများကနော်ဒီတရုတ်လိုင်းတွေရှိတယ်ဗျတရုတ်လိုင်းတွေတော်တော်များများကပတ်စံတက်တာတာပေါ့နော်အဲဒါကြောင့်တရုတ်ဘတ်စကားကိုငားပြီးတော့ဟိုဆန္ဒပြဖို့တော့ကိုအုံနဲ့ကျင်းနဲ့သွားကြတာပေါ့ဘလောက်ထိပိညာတဲ့လူတွေလဲနော်အမေရိကန်နိုင်ငံရောက်တဲ့အချိန်ကြီးပိညာတရုတ်ကိုဆန္ဒသွားပြတာတရုတ်တန်ရုံးရှိဆန္ဒသွားတရုတ်ကြီးကဘာလို့မို့မင်းတို့တန်ရုံးရှိမှာဆန္ဒသွားပြမို့တဲ့တေဦးဆိုးရောက်ကမကျေနပ်ဘူးတဲ့အေးတဲ့ပြတဲ့နောက်ကြလို့ရှင်ငါကားပဲငါးစီးပါနော်တဲ့ပတ်စံစည်းတက်တက်တက်တာနဲ့ပေးပါမယ်တေဦးကြီးကအဲ့လောက်တိတုံးတာမြန်မာလူမျိုးတွေနော်
နိုင်ငံခြားကြောက်တဲ့ဒီဒရုန်းလားအခုလည်းပဲတွေ့ကြည့်တရုတ်ကြီးကိုဆန္ဒပြနေတယ်မြန်မာနိုင်ငံထဲမှာဟို made in china တို့ဟာလားစီနာရဲ့စကားလေးကိုမသုံးပါဘူးတို့ဟာလားတရုတ်ပြည်စီမသုံးပါဘူးကျွန်တော်ပြောခဲ့ပြီမင်းတို့အယူမထားနဲ့စောက်ယူမထားနဲ့အမေစုသားသမီးတွေညံရင်မိတယ်ဆိုလို့ဆိုရင်စောက်ယူမထားနဲ့တရုတ်ကြီးကိုဆန္ဒပြမယ်တရုတ်ရဲ့ပစ္စည်းကိုမသုံးပါဘူးဆိုတော့ကလားဆိုင်မှာသွားဝယ်တယ်ကလားကတရုတ်ပစ္စည်းတုံးတင်ထားတာတုံးထားတာနော်မင်းတို့လျှက်စစ်ပစ္စည်းသွားကြည့်မလားဟိုးမှာရှိတဲ့သေးသေးလေးကနေစားတယ်မှာအကြီးထိအေးစောက်ပစ္စည်းတွေထိနော်အဟာဝဲတွေကောစော့ပွဲတွေကောအကုန်လုံးစော့ပွဲဆိုတာကတချို့တွေပေါ့နော်တချို့ဒီ application တွေအားစအမေစုတော်မှာတော်တော်ချောလာတယ်လေအမေစုတော်ကလမာလေးလိုလိုကိုရီးယားမလေးလိုလိုတရုတ်မလေးလိုလိုဂျပန်မလေးလိုလိုနဲ့ချောနေတာအဲ့ဒါတရုတ် application နဲ့ချောနေတာအမေစုပုံနေအမေစုပုံတခြားမြင်ရမှာမို့အမေစုကိုသပင်းနဲ့တက်လေးမြင်ကြလားနော်ကျွန်တော်လိုမျိုးသပင်းလေးကြွေနေတာကိုမမြင်ချင်းမလားအမေစုကိုသပင်းလေးကိုမှဟိုအိန္ဒိယမလေးလိုသပင်းလေးတွေကိုနှက်ပြောင်နေအောင်လုပ်တာနော် application နဲ့ဖြစ်တယ်အဲ့ဒါ software ကော hardware ကောအားလုံးဟာအတရုတ်ပစ္စည်းတွေဒါကြောင့်မလို့တရုတ်ကိုချစ်ချောင်းတွေကိုတော့မှပဲ order ဟဲ့ကျလုံးလို့မရဘူးအင်ဂျီခွက်ခေါက်တွေနဲ့အဲ့ဘလောက်တိဆိုးကြတော့တကယ်တကယ်ကျွန်တော်ပြောချင်တာတကယ်လူတွေဗျာတကယ်လူတွေအင်ဂျီခွက်ခေါက်ကျွန်တော်ဒီမှာထရင်ထားတဲ့ဗီဒီယိုလေးကျွန်တော်ပေးပါမယ်ဗျာနော်ဒီမှာပြမမစုတ်မဆက်ကွယ်ပဲနဲ့ပဲခံပဲနာနဲ့နိုင်ငံတကာခွက်တွေနဲ့ဟာမများပါနဲ့နော်ကျွန်တော်ကနောက် business တစ်ခုနှစ်ခုရှိတယ်တစ်ခုကလက်နက်ပွဲသားလုပ်တယ်နောက်တစ်ခုကနိုင်ငံသားသွားတင်လာဒေါ်လာ1000ပေးဆိုတဲ့ business ရအောင်တန်းကြပါလေအဲ့ဒါပွဲသားတွေလုပ်တာရှင်နော်နိုင်ငံခေါင်းဆောင်လုပ်ချင်တဲ့လူဝင်ကြီးလုပ်ချင်တဲ့လူပြည်သူအစိုးရပါဆိုတဲ့နာမည်ထင်ထားတဲ့လူကမေတော်အောင်စန်းစုကြည်လိုမျိုးပဲထောင်ထဲမှာပဲရှိနေတယ်ရှင်အားလုံးပဲဘေးကင်းရန်မှာစိတ်ချမ်းသာကြပါစေ။ Mike Kimmo New York US ကနေပြီးတော့ live print လိုက်ပါလေ။အေးအဲ့ဒါကကျွန်တော်ကသူဗီဒီယိုကတော့ကျွန်တော်အပြည့်ဝတောင်းထားပြီပေါ့နော်အပြည့်ဝပြည့်ဝတောင်းထားပြီ။ဒါကြောင့်မလို့ကျွန်တော်ဘာတွေပြောချင်တာလဲဆိုရင် NUG ခွက်ခေါက်သတင်းစာတွေဟာလူမောင်ကိုလူပွဲသားတွေဟောလာမလို့လား။အေးအမအေးเอ้ยกูจองกูจินชอบตัวมาณอုံย้ายขันมาเอ้ยเอ้แห่มจีเนี่ยแห่มจีเนี่ยเอ้ยเนี่ยเมียละพุ่งดอกปะเนาะกูซ้อบาโดก็တော့ तू ติดตาเล่นเนี่ยตีไปตัวก็တော့ติดตาเล่นเนี่ยพุ่งดอกหลุดแล้วเมียเมียละพุ่งดอกหล่นเลยละพุ่งดอกဒီပါချင်းချင်နော်အဲ့ဒါကြောင့် AUG ခွက်ခေါက်တောင်းသားတွေကဟိုလူမောင်ကိုကူးတဲ့လူတွေဖြစ်နေတယ်ကျွန်တော်ပြောခဲ့ပြီဗျာကျွန်တော်ပြောခဲ့ပြီကျွန်တော်ညီကိုလေးအပြူကြီးပြတ်တယ်ဆိုတော့နော်သူတို့ပြောတဲ့စကားလေးကဘာလဲဆိုရင်ဥပမာလေးကျွန်တော်ပြောတာပါနော်ဥပမာလေးကျွန်တော်ကြားဥတာမနော်ဥပမာဘယ်လိုလဲဆိုရင်အဲအကိုကြီးရဲ့ကျမနဲ့တွေ့ရင်တော့အကိုကြီးစိတ်ချမ်းသာစေရမယ်ကျမကပြည်စာလှုပ်ထားတာနှစ်ပေါင်း30ကျော်နေပါပြီပြည်စာလှုပ်ထားတဲ့လှုပ်သက်ကနှစ်ပေါင်း30ကျော်ကြာနေပါပြီအခုချိန်ထိအပြူစင်မပြတ်သေးဘူးအပြူကြီးမပြတ်သေးဘူးစိတ်ချတွေ့ရမယ်ထွတ်ထွတ်လေးကိုတွေ့ရမယ်ထုတ်ထုတ်နဲ့လည်းမမြည်သွားမယ်ကျမကအပြူစင်မှာပြည်စာလှုပ်ထားတာနှစ်ပေါင်း30ကျော်ကြာနေပြီလူပေါင်းများစွာနဲ့ကြုံခဲ့ပြီကျမအခုချိန်ထိအပြူရေမပြတ်သေးဘူးဆိုတာအဲ့ဒီစကားကြီးကိုယုံကြည်နေတဲ့သူတယောက်လိုပဲအင်ဂျီခွက်ခေါက်တောင်းသားတွေကိုယုံကြည်တဲ့သူတွေကတော့ဘဝပြတ်တာပေါ့ဗျာအစိတ်တော့မကောင်းနော်စိတ်မကောင်းတာကျွန်တော်ဒေါင်းလုံးဆွဲထားတဲ့ချို့ဘူးလိုဘာလေးတွေကိုကျွန်တော်မစင်ညာမှာရှိနေလားကျွန်တော်ကြည့်မလို့တချို့ဟာတယ်မနော်အမတန်ရုပ်မာတဲ့လူတွေပဲအမတန်အောက်တန်းကြတဲ့လူတွေအခုမျိုးရင်တော်တင်းနဲ့မျိုးထိုက်တန်းတွေကျွန်တော်အခုနောက်မှာအကောင်မလာပြီးတော့ရေးသွားတယ်နော်မျိုးထိုက်တန်သိနေမျိုးရင်တော်သိကျွန်တော်ဒီမှာရှာပဲဗျာသူအကောင့်ထဲမှာသူသွားရှာပဲတော့မျိုးရင်တော်သိရဲ့အကောင့်ထဲမှာပဲကျွန်တော်ရှာလိုက်တော့မှာနော်ကျွန်တော်ဒီရောင်းနဲ့မပြောတော့ဒီကောင်လေးပြဿနာတက်တော့မှာဒီကောင်လေးပြဿနာတက်တော့မှာအဲမျိုးရင်တော်သိဒီမှာ public key ကဒီထဲမှာလည်းတော့နော်ဇင်မောင်နဲ့ကျွန်တော်ဂျာကပြည်နာတယ်ဟာဒီကောင်းလားမဟုတ်လားမသိနော်မျိုးရင်တော်သေးကတခြားကောင်းနဲ့လည်းသူသုံးအောင်သုံးနေမှာသူဖုံးနေကျွန်တော်ခေါ်လို့ရှိရင်သူကြောက်တယ်ဗျာနော်ပုဂ္ဂိုလ်တိုက်ခတ်နေသူနှစ်ဦးကြောင်းနဲ့အကျန်းဖင်းနဲ့တီးရအောင်နဲ့ comment ထဲမှာလည်းပြောထားပါတယ်တဲ့အမှ comment ထဲမှာသူကသူ့ YouTube တွေကိုဟိုနေကြော်ညာလောက်နေတယ်ကျွန်တော် comment တွားကြည့်လိုက်ရင်နော်ပုဂ္ဂိုလ်တိုက်ခတ်နေတဲ့သူကြောင့်အကျန်းဖင်းပြောတာတဲ့မျိုးပုဂ္ဂိုလ်တိုက်ခတ်နေတယ်ဆိုတာဒါကဟိုတက်ဆက်မှာဆူရှိလိုက်တဲ့ညီကိုနဲ့တူတယ်เนาะသူ့ရဲ့ဘူလိုသူ့ရဲ့အကောင့်တော့ကျွန်တော်ထဲမှာရှိတယ်အဲကျွန်တော်ဒါကျွန်တော်မပြတော့เนาะဒီကျွန်တော်ဒေါင်းလာပြီးပါပြီဒေါင်းလာပြီးပါပြီပုံကိုတိုက်ခိုက်နေတဲ့လူကြောင့် YouTube မှာသူ့ YouTube ကိုလင့်လို့ share ယူတာမှာသူကပတ်စံချနေတာเนาะဥကြော်သောအေရှင်းနန်းချက်ကိုတဲ့ပြည်သူတွေနားလည်အောင်အဲဥကြော်သောဆိုတာဒီအပေါ်တော်တော်ကြောင့်တောင်းတော့ ਨੇ လူချင်းချင်းเนาะထက်ဆင်ရှင်းပြနေတယ်ထက်ဆင်ကြဥညောင်းတေကနာဥကြော်သောအေရှင်းနန်းချက်ကို
မျိုးနောင်တဲ့မျိုးနောင်တဲ့မျိုးနောင်တဲ့ကသူကြောက်နေပြီဗျဒီအခုကျွန်တော်ဒီမျိုးနောင်တဲ့ရဲ့ခက်ဆိတ်ဆိတ်လွင့်လာတဲ့ဒီပို့တွေကိုတင်လာတဲ့ပို့တွေအကြောင်းကိုကျွန်တော်ပြောပြမယ်မျိုးနောင်တဲ့ဘာဖြစ်နေလဲဆိုတော့မျိုးရနောင်တဲ့နဲ့ပန်ဆယ်လိုနဲ့တွဲပြီးတော့စီးပွားရေးကိုမျိုးနောင်တဲ့ကဂရုပောက်ကနေရှာနေတာနော်ပန်ဆယ်လိုကတော့ပုတ်ကြီးကြီးနဲ့ထောင်ပြီးတော့မှဟိုဖမ်းတဲ့ငါးဖမ်းတဲ့လူနဲ့တူတယ်အဲ့တော့မျိုးရနောင်တဲ့ဟာတနေပြီးတနေထဲမှာပဲသူ့မှာမအိတ်နိုင်မစီးနိုင်နဲ့ကျွန်တော်အခုဒီနောက်ဆုံးအခြေအနေကိုကျွန်တော်ကြည့်လိုက်မယ်နော်ဘန်နနာကြီးကသူတင်ထားတဲ့လောက်ကြီးကကြည့်ကြတာလောက်ခဲ့တဲ့2နာရီကမျိုးရင်အောင်သိနေတဲ့ကျွန်တော်တွေကဒေတာဆန်တော်ချင်းတူတယ်လို့ပြောရမှာနော်သူဘက်သူဒီနေနဲ့ဒီနားမှာပဲနေနေတာအဲ့တော့လောက်ခဲ့တဲ့2နာရီကသူမအိတ်ဘူးဗျအလွန်ခဲ့တဲ့2နာရီခေါ်ကျွန်တော်ကြည့်လို့ရှိရင်ဒီမှာအခု9နာရီနဲ့10မိနစ်ဆိုတော့လောက်ခဲ့တဲ့2နာရီဆိုရင် तू 3နာရီတုန်းကသူမအိတ်ခဲ့ဘူးမိတ်ဖဲနဲ့ကိုသူ့မှာပြောနေရတာဘလောက်ထိစိတ်ထက်ထိပ်မှာသူ့မှာတုန်လှုပ်နေပြီလေလို့မျိုးနောင်သိအုံနောင်ကြီးကခေါင်းလုံးလုံးကြီးနဲ့အဆန်ချောင်းနေပြီနော်ခေါင်းကြီးကအချင်းနဲ့ဝိုင်းဝိုင်းဖြစ်နေပြီတော့အဆန်နဲ့ချောင်းနေပြီမျိုးနောင်သိမင်းတို့အဆန်နဲ့ချောင်းနေညနေ2နာရီတုန်းကလုံခဲ့တဲ့2နာရီတုန်းကလည်းတင်နေ3နာရီရတင်နေ9နာရီရတင်နေဆိုတော့မျိုးရင်နောင်သိမှာသူ့မှာမအိတ်နိုင်တော့ဘူးမျိုးနောင်သိမင်းအဖေတော်မှားသွားပြီကွာအဖေတော်မှားသွားပြီနော်ဖျဲကြီးဖွဲရကောင်နေချိန်မှာမင်းဒူးသွားထောက်တော့မင်းပြဿနာတက်ပြီဗောကွာမျိုးရင်နောင်သိကသူညီနဲ့သူပြောမယ်ဆိုတဲ့စကားကိုကျွန်တော်ရှာပေးမလို့နော်ကျွန်တော်ညီကိုလေးမျက်လုံးနောက်မှာဆိုတော့ကျွန်တော်ကင်မရာဖုန်းကိုအောက်ချလာတာ။ငကားလူလည်းဆိုတော့တကယ်မျိုးရင်အောင်တင်ကတော့တကယ်ကောင်းနော်။ညီကိုရင်းလည်းဖဲ့ပါပဲဆိုတော့မျိုးရင်အောင်တင်ရဲ့ like ကပဲရောက်ပါရဲ့။တူတွေကအာမျိုးနာတိဒီထဲမှာမဟုတ်တော့နော်။အခုနမျိုးရင်အောင်တင်အတွက်ကိုဟိုမှာဖျဲကြီးဖွဲရလူတွေကကိုရန်အောင်ဆိုတဲ့ account နဲ့တော့သူကလုတ်သေးတယ်ဗျ။တကယ်ကောင်းနေတကယ်ကောင်းနေမျိုးရင်တော်သေးကိုဖျက်ကြီးဖွဲမှာတင်ထားတယ်ကျွန်တော်နောက်တခြားလူတယောက်ကိုရှားလိုက်ရင်ကောင်းမှလို့နော်ဒီခုကျွန်တော်ဒီထဲမှာမတွေ့ရအောင်မျိုးနောင်သေးကသူကဥထင်းနိုင်တဲ့သူနဲ့အတူတူပဲဗျာနော်ဖျက်ကြီးဖွဲမှာသွားပေးနေထင်းနိုင်လဲပဲသူကပေးနေခုနဲ့ဟောပြက်နာတက်နေတာပေါ့နာ quality ကကြတယ်ဗျာစိတ်တော်မကောင်းအောင်နော်ကျွန်တော်တချို့ဝါလေးရှားကြည့်မှာမယ်ဒီမှာဒီကောင်းဒီထဲမှာရှိတယ်မနော်ဒီထဲမှာမျိုးနောင်သိကအပင်းနဲ့ခွင့်ဟောတိတ်ရင်းကြီးနေဒီထဲမှာအဲဒီမှာဒီမှာ तू อ่ะဒီမှာလုံခဲ့တဲ့နှစ်နာရီကတော့ तू တင်ထားတာဒီမှာကြည့်ဒီလူမှာပြဿနာတွေတော့ရှိတယ်မျိုးနောင်သိအိတ်မရတော့ဘူးမျိုးနောင်သိကိုတယောက်ပြီးတယောက်တစ်ဖွဲ့ပြီးတစ်ဖွဲ့ကလုံနေတော့ तू မှာတော်တော်လေးအဆင်မကောင်းမကောင်းနေပဲအဲဒီမှာလုံခဲ့တဲ့17နာရီကနော်တော်လိုင်းကိုသူ့ခွဲနေတဲ့ညီကိုရင်းဖြစ်လဲလက်မခံနိုင်ဘူးဆိုတော့ तू อ่ะ YouTube မှာလည်းပြန်တင်နေဗျYouTube မှာဆိုတော့ဗျကျွန်တော်ကြည့်ရတာနဲ့ခွားတော့ခွားကြတာဗျနော် YouTube ဆိုတော့ तू ကပတ်စံရဖို့တော့ तू ကလောက်တာပတ်စံရဖို့တော့သူ့ရှင်မှာ तू ကပတ်စံရရပါကြည့်ပြရမလို့နော် तू ငွေရဖို့တော့ကို YouTube ပေါ်မှာတင်ပေးထားကျွန်တော် तू ကြည့်တော့သူ့မှာနေတိုးဝတာနော်ဒီ viewer တိုးဝတာအ viewer တိုးသွားတဲ့ခါကျတော့ तू ဘာဖြစ်မလဲဆိုတော့နေ तू တို့ရောက်ခနေဖြူတာပေါ့ तू ပတ်စံရတာပြီးတော့ဒီနိုင်ငံရေးဒီတော်လိုင်းရေးလောကထဲဝင်လာတာလူတော်လိုင်းမှာစပါလာတယ်ကျွန်တော်ညီတော်လိုင်းဝင်လို့တက်ပေါ့တော်လိုင်းလို့တော့နည်းနည်းကြော်ပဲရှိသေးတယ်နည်းနည်းပဲကြော်ခင်နေရပါနည်းနည်းကြော်ပဲသူဆီယာအရင်ဆီယာကြီးဖြစ်သွားတယ်နာကြည့်တာတော့ကိုကျွန်တော်လည်းမမီတော့အေးမမေလေးလေးပါဆက်လုံခါလေကွာဟိုမှာလမ်ဘိုဂီနီခါစီမှာဆိုတော့ဥထေနိုင်ကြီးသွားဒီတော်လိုင်းလို့တော့နည်း30ရှိLive မှာ Lamborghini 5စီဦးထိနိုင်ကတော့မခင်မိုးသူတရားဆိုလို့ရှိရင် Lamborghini 5စီမယ်ပေါ့လေ Lamborghini နဲ့ live ွာနော်သူ့ကိုကုန်းချောက်ခိုင်ကျွန်တော်ကိုမင်းကိုနိုင်ရော NUG နဲ့အတူတူချက်တည်တယ် NUG ကျွန်တော်တို့ကြားတယ်ကွာစစ်မြင်တော့မှာနော်ကြားတယ်ဟိုစမှုတက်ကတော့နေပြီးတက်ပေါ်ရမယ်အာလောက်ပြန်ပြီသူချမပြတော့သူချပြထားတယ်ပဲနော်ဟယ်လိုဂျီမီမီတို့တော့ like မှာပါနေပါနေအနှစ်ရှိရမယ်စံချိန်စံညွှန်းရှိရမယ်ရှင်းလေနော်အဲ့ဒါမှမဟုတ်ဘဲနဲ့ကျဆူပင်းနဲ့မူမင်းမူနေပြီးတော့အနာပြားနေပြေးဆိုင်ကတိုင်းနဲ့ဖွဲ့စည်းရတဲ့ပုံစံပါတော့လာတော့လိုက်ပါမတော့ဆောင်ဟေးဟေးရှင်းလေနော်ရှင်းပါရင်ရှင်းနေတယ်ကြောလာကတကယ်အာရုံအာရုံတည်းနဲ့ကြောလာနော်ဆိုတော့သူပြောနေတဲ့ point က energy ကိုဘလို့အပ်ဘူးဆိုတော့ကြံမင်းမှာကဘသူဥစ္စာပါလဲဥစ္စာအဖွဲ့အစည်းမရှိတဲ့တော်လိုင်းကြီးက
အလုံးကိုသွားပြီးခြေတဲ့ဘက်ကိုသွားမှာလာနေဦးတော်လည်းအဆောက်မှာကျွန်တော်ကဥဆောင်နေလို့ရှိတော့အဲ့ဒီချိန်မှာကိုမေကိုနဲ့ထားရှိတယ်တွဲတိုင်းမှာစကောင်းပါတယ်တွဲတိုင်းမှာစကောင်းပါတယ်ဆိုတော့အလုံးကနော်အစင်ပြေလူဥဆောင်ပေါ့နော်ဒါကစကလုံးရတော့အရန်လည်းလာတယ်အဲ့ဒီအချိန်နဲ့ကိုက်နေတယ်ဒါပေမဲ့ကျွန်တော်တို့တုံးလန့်နေတဲ့အဖွဲ့စီကအချမ်းဖက်စက်ကောင်စီသူတို့တွေကအစင်ဆက်အာဏာရှိတော်တဲ့အဖွဲ့စီinstitution ဟောဘီဒီမှာကြည့်လို့ရှိရင်သူ့ရဲ့ညီကိုတော်သူပြန်ချနေရပြီဒါဘာပြဿနာတက်လဲဆိုတော့သူတို့ပြောခဲ့တဲ့ဇကားလေးကဝစီဘေဒထိတိုင်းရှဆိုတဲ့အတိုင်းပဲသူတို့ဖြစ်နေတာပေါ့နော်ဒါမြန်မာဇကားပုံရှိတယ်ဝစီဘေဒထိတိုင်းရှတော်လိုင်းမှာညီကိုမရှိဘူးတော်လိုင်းမှာမိဘမရှိတော့မိဘကိုပြန်ဆဲကြတယ်တော်လိုင်းမှာဆွေမျိုးမရှိတော့ကိုယ်ဆွေမျိုးကိုပြန်ပြီးတော့တတ်ကြတယ်တော်လိုင်းမှာဆရာမရှိတော့ကိုယ်ဆရာကိုပြန်တတ်ကြတယ်အဲ့လိုတက်တဲ့ကိစ္စကြောင့် AMG ခွက်ခေါက်သတော်သားတွေကအချင်းချင်းပြန်ချနေကြပြီ။ဒါကအချစ်တရားဆိုတာမရှိလို့ရှိရင်မေတ္တာတရားဆိုတာမရှိရင်ယူသားချင်းဆိုတာမရှိလို့ရှိရင်ဘယ်အဖွဲ့အစည်းမှမတည်မြဲဘူးဆိုတာကိုကျွန်တော်ပြောနေတာဖြစ်တယ်။ဒါတွေကိုကြည့်ရင်ကျွန်တော်သိရမှာပေါ့နော်။ AMG ခွက်ခေါက်သတော်သားတွေအဲ့ဒါတွေကိုကြည့်ကျွန်တော်တို့သိနိုင်တယ်။ဒါကြောင့်ကျွန်တော်ပြောနေတာသူပြောခဲ့တဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်ဒီမှာသူပြောတဲ့လူတယောက်ပေါ့နော်။ဒီလူတယောက်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်နှစ်ခုပဲကျွန်တော်ဒေါင်းထားတာပါ။မျိုးရင်တော်သိဟာဘုံပတ်စံတွေကိုရပောက်တော့ကိုလည်းအမေရိကန်နိုင်ငံထဲမှာသူတို့ကြံဆောင်ခဲ့တယ်ဆိုတဲ့စကားကိုသူပြောထားတယ်ဒီတဲမှာကျွန်တော်တချို့ပါတယ်ကျွန်တော်ဒေါင်းထားပြီပေါ့နော်တချို့ကဒေါင်းထားပြီပါပဲဒါပေမဲ့တချို့နေရာတွေကိုကျွန်တော်နည်းလောက်ထားပြီပြိသက်တို့ရေကျွန်တော်နာမည်ကျော်သူရအမေရိကန်လို text မှာနေတယ်ကျွန်တော်ဖုန်းနံပါတ်က806 282 0122ဖုန်းနံပါတ်ပါနေရာပါပြောတယ်ကဲအမေရိကန်လို text မှာနေတယ်ကျွန်တော်ရဲ့နည်းပေါ့နော်ဒီမျိုးရင်တော်သိနေအတူတူသွားခဲ့တဲ့လူတယောက်ကသူ့ရဲ့အကြောင်းတွေကိုတိတိကျကျရဲရဲတင်းတင်းကိုပြောနေပြီ။အဲ့ဒါကိုတော်လိုင်းရင်တရေမှန်တယ်လို့ပြောလို့ရတယ်။သူ့ဘက်သူမှန်တာတွေလုံးဝလုံးမယ်မှားတယ်လို့လည်းမှဒါကျွန်တော်ယူဆနေသူ့ကိုမှားတယ်လို့ပြောမယ်။ဒါပေမဲ့သူတို့ကယူသားမှုရှိတယ်။အဲ့လိုယူသားမှုရှိတဲ့အတွက်ကြောင့်ဘဝမှာတေးသေးချင်းချင်းသူတို့ပြောရတာပဲဖြစ်တယ်ပေါ့နော်။အဲ့ဒါတွေကိုကျွန်တော်တို့ကဟိုလူတွေကိုနားလဲစေချင်တာသိစေချင်တာပေါ့။မျိုးရင်တော်သိကယူသားသလားဆိုတဲ့သူမျိုးရင်တော်သိဖောင်းထုတ်သွားတဲ့ဒီကနေ့ပေါ့နော်။ဖောင်းထုတ်သွားတဲ့ဇာတ်တခုကဘာလဲဆိုရင်ဘုန်းနဂါရဲ့အတန်ပိုင်းကိုသူဖွင့်ပြတယ်စက္ကနယ်မှာသူတို့ပြောထားတဲ့အတန်ပိုင်းဖွင့်ပြတာမင်းတော်လိုင်းမှာယူသားသလားဆိုတဲ့စကားကိုမေးခဲ့တာကျွန်တော်ဘုန်းနဂါကိုကျွန်တော်ပြောချင်တယ်တော်လိုင်းမှာသူယူသားတယ်နော်သူလုံးရက်တွေမှန်တယ်မှားတယ်ကိုကျွန်တော်အပြေထုတ်တာမဟုတ်ဘူးတော်လိုင်းရဲ့စိတ်တဲ့ဘုန်းနဂါမှာယူသားမှုရှိတယ်ဘုန်းနဂါကသူ့ရဲ့နေမီမှာနေတယ်မြန်မာနိုင်ငံထဲမှာနေတယ်အဖွဲ့အစည်းတစ်ခုကိုသူဥဆောင်နေတယ်မျိုးရင်တော်သိရခွေးပြွက်ပြပြလာတဲ့ကောင်တော်လိုင်းရေးစားတဲ့ကော2021ခုနှစ်4လပိုင်း5လပိုင်းတဲ့ကောပန်ဆယ်လိုနဲ့အတူတူခွေးပြေဝက်ပြေးပြေးလာတာမျိုးရင်တော်သိပြေးလာပြီးတဲ့အပြင်မှာတိုက်ပေါ်နဲ့ခုံချသွားတဲ့ကလေးတွေမှာကျွန်တော်တိတိကျကျသိလိုက်တယ်အမေရိကန်ဒေါ်လာတိုက်ပေါ်နဲ့ဒီနေ့ခုံချသွားနောက်နေ့မှာ4သိန်းရပါတယ်နော်10သိန်းရလို့ရှိရင် PDF တွေကိုထောက်ပံ့ပေးမှာဖြစ်တယ်ဆိုတော့မှသူက10ရက်ထဲနဲ့10သိန်းလောက်ကိုသူစုတယ်လို့ပြောတာအဲ့တော့မှသူ4သိန်းကိုသူကလုံးဝတိတိကျကျတော့2ရက်ထဲနဲ့သူ1ရက်ထဲနဲ့သူ4သိန်းရပါတယ်နောက်တစ်ရက်ပေါ့နော်တစ်ရက်ကျော်တဲ့အချိန်မှာသူပြောပြတာကျွန်တော်အမေရိကန်ဒေါ်လာ၄သိန်းရပြီ၁၀သိန်းရလို့ရှိရင် PDF ကိုထောက်ပံ့ပေးပြောတယ်အဲ့ဒီပတ်စံဘယ်ရောက်သွားလဲဆိုတာမရိုးနိုင်သေးမသိတော့သူလူခံလိုက်တဲ့အဲ့ဒီတိုက်ပွဲနဲ့ခုံချသွားတဲ့ကလေးကဘယ်နှစ်ယောက်လဲနံပါတ်ဘယ်လိုလဲသူမမှတ်မိတော့သူခုသွားမေးရင်မျိုးနောင်သိမမှတ်မိတော့အဲ့တော့မျိုးရင်နောင်သိဟာတော်လိုင်းရင်းနဲ့ပတ်သက်လာလို့ရှိရင်ယူသားမှုမရှိဘူးဘုန်းနဂါကအခုတောင်ပိုင်းမှာရှိနေတဲ့ရေဘလူးတို့ဖွဲ့ကတော့သူ့ရဲ့ပတ်စံတွေကိုပေးခဲ့တယ်ဆိုတာကိုမအာရီရဲ့လိုက်ထဲမှာသွားကြည့်ရင်သိနိုင်တယ်အဲ့ဒီရေဘလူးနဲ့အဆက်အသွယ်ရှိနေတဲ့အမေရိကန်မှာရှိနေတဲ့ဦးကုတလာတော့เนาะဘန်ကုတလာဆိုတဲ့အကောင့်ကိုသုံးတယ်ဖို့ဝင်းမာနေတယ်အိန္ဒိယနာဖို့မာနေတယ်နောက်ထပ်နာမည်တစ်ခုရှိတယ်ဗျမိမနာမည်ဗျเนาะမိမက A မွန်မလား A ဘယ်လိုလဲမသိတော့ဒီမှာအဲကျွန်တော်ဒီထဲမှာပြန်ရှာတော့မှတွေ့တယ်ဗျเนาะကျွန်တော်ဖုန်းထဲမှာရှိတယ်အဲ့ဒီမိမတွေအဲ့ဒီမိမတွေကဆိုမိမဆိုတာမိမတွေအသက်ကြီးနေပြီเนาะယောက်ျားရဲ့မွေးနေ့ပွဲအတွက်ဆိုတော့တနတ်ဝယ်လှူတာကျောင်းဆရာဆရာမတွေကိုတတ်ဖို့တော့ကိုလှူတာအဲ့ဒီမိမတွေအမတန်ရုပ်နှမတွေအောက်တန်းကြတဲ့မိမတွေအဲ့ဒါလေးကိုကျွန်တော်တွေ့ရတယ်ဒါကြောင့်ဘုန်းနဂါဟာအဲဘုန်းနဂါဟာမျိုးရင်တော်သိတဲ့ဆိုင်ရအများကြီးတော်လိုင်းရေးမှာယူသားတယ်လို့ပြောရမှာမျိုးနောက်သိမင်းခွက်ခေါက်တောင်းသားမင်းမယူသားဘူးမင်းတဲ့ဝန်ကြီးချုပ်ကဒီဥက္ကဋ္ဌအန်ဒီဒီဥက္ကဋ္ဌခမ ्या ကိုအန်ဒီကထုတ်ပယ်တာအကြောင်းမထုတ်ပယ်တာမဟုတ်နော်ခမ ्या ကိုထုတ်ပယ်လိုက်တော့ဒေါ်စုလည်းသိတယ်တော်စုကဥက္ကဋ္ဌနော်အမေတော်အောင်ဆန်းစုကြည်ဆိုတဲ့မိန်းမကြီးကနော်ကျုပ်တို့ရဲ့ခေါင်းဆောင်ကတာဝန်ယူမှုတာဝန်ခံမှုမရှိတဲ့လူမဟုတ်ဘူးဒ
တိုင်းပြည်လို့ကောင်းဒါအမေစုဆိုတဲ့ဒေါ်အောင်ဆန်းစုကြည်ကိုသူလေးစားတဲ့သူတယောက်ပေါ့နော်ဒါခုံပြုတ်တော့သူပြောတာပေါ့ဒေါ်အောင်ဆန်းစုကြည်မတိပဲနဲ့ထောက်တာမဟုတ်ဘူးဆိုတဲ့စကားကိုသူပြောခဲ့တာနော်ဆိုင်အမေကရောက်ကစား NUG ကိုကတော့သွားကတ်တယ်ဘောကတ်လို့အကတ်မခံတော့ NUG မကောင်းခင်ဗျာပြောတယ်နောက်တော့ကျတော့ NUG ကိုကတော့ပြန်ကတ်လို့ရမလားဆိုပြီးပိတ်ပင်လာလို့ကျွန်တော်မလုပ်ဘူးကြုံမလို့အပြီးအလူခံပြောခင်ဗျာသူများကိုအလူလက်ပတ်နဲ့မျက်နှာလှုပ်တာခင်ဗျာဟိုစင်ကာပူကမအရေးရှိမှာလေခင်ဗျာပတ်စံ300ယူပြီးတော့သူများကိုပေးပြီးတော့ခင်ဗျာရှာပေးသလိုလိုပါလိုလိုညာလိုလိုနဲ့ခင်ဗျာလူလေတော့မျိုးရံတော့သိမြောက်တဲ့တဲ့ချုပ်ပြောနေတာကိုအိတ်ထက်ကိုပတ်စံကိုစလှုပ်တာကျုံနာမကြော်သူရဆူရှိလိုက်တဲ့တိုက်ဆက်အမသူကအမွေမလုံးနဲ့ခင်ဗျာတိုင်းမွေနဲ့ကြားရရနေအဲ့တော့လည်းနိုင်ငံရေးတမဆစ်ဆစ်ဆိုလို့ရှိရင်ပြဿနာဖြစ်နေဒီမှာမျိုးရင်တော်သေးရဲ့လောက်ရက်တွေပေါ့နော်ဒါတည်းကဖော်သွားတာပေါ့ဒီကြောင့်မလို့အမေရိကန်နိုင်ငံမှာတည်းမှာဘာဖြစ်လို့ဇော်ဝေဆိုးမနေရတာဆိုတော့အဲ့ဒီကိစ္စတွေပါတာပေါ့အမေရိကန်နိုင်ငံထဲမှာရှိတဲ့လူတွေကဟိုတော်တော်တိထားတဲ့သူတွေကြီးပဲဗျာနော်တော်တော်တိတဲ့လူပဲမတိတဲ့လူတွေကတော့တရုတ်တန်ဝရှိမှာဆန္ဒသွားပြတာပေါ့နော်ကိုယ့်ရဲ့အစိုးရကြီးကတရုတ်နဲ့တရုတ်ရဲ့မယငယ်ဖြစ်နေတယ်ဆိုတာမသိဘူးအဲ့ဒီခွက်ခေါက်တို့ဆိုအစိုးရကြီးကတရုတ်အစိုးရရဲ့မယငယ်ဆိုတာသူမသိဘူးတရုတ်ကြီးရဲ့နောက်ွယ်မှာဟိုမဟုတ်တာတော့မပြောရဘူးတော့တရုတ်ကြီးကိုဆက်သွယ်ပါတယ်လို့ကမပြောရဘူးအဲ့လိုပြောရတဲ့လူတွေအရာတွေကိုသိကြပါတော့သိကြလက်ရှိပဲလက်ရှိတဲ့နေရာဂုံပေါ်တယ်ဂုံကြောတယ်လေကြောတယ်ဂုံစားတယ်ခင်ဗျာခင်ဗျာလေသမားအာညာတကယ်အလုံးလုံးနဲ့သူကခင်ဗျားတော့လေမပေါ်ဘူးလေမလုံးနဲ့ခင်ဗျာအိမ်မွေတဲ့ဈာရရနေ။အဲ့တော့လည်းနိုင်ငံရေးကစစ်စစ်ဆိုလို့ရှိရင်ဒီထဲမှာဒါအပြည့်အဝပြောသွားတာဗောနော်။မျိုးရင်အောင်သိဟာဘုန်းတွေကိုသူ့ရှိကနေဝယ်ဖို့တော့သူ့ရှိကနေပတ်ဆံရဖို့တော့သူကမျိုးအောင်သိကပြောခဲ့တာ။ဘလောက်ဒီစိတ်တဲ့ဆုပ်ပယ်လဲဆိုရင်ဒါဗီဒီယိုဖိုင်နေကျွန်တော်တို့မှာရှိထားပြီဗျာတချို့ရှိထားပြီမနေ့တည်းကဒါကတော့ဒီဗီဒီယိုဖိုင်ကတော့အရင်ဗောနော်။အရင်ပြောထားတာနောက်ထပ်ထပ်ပြောထားတဲ့ချိန်မှာသူကနောက်ထပ်လည်းထပ်ရှိသေးတယ်။မျိုးအောင်သိရဲ့ရုပ်မှန်မှုတွေကိုတမ်းပြူလိုက်မှုန်နေတာဒုက္ခပေးနေတဲ့ကောင်မင်းမတရားလုံနေမင်းဟိုတခါတည်းကလည်းငါပြောထားပြီးပြီမင်းနေရာလိုချင်စ조사လုံလုံစေတယ်ရိုးတော်တွေကမကြိုးစားဘဲနဲ့နေရာလိုချင်တာဗျဖြည့်ဖွဲ့မှသွားကြဒူးသွားထောက်တော့ရှုံးပြီပါမျိုးတော်တွေမျိုးတော်တွေဘန်းငွေ18သိန်းကိစ္စမှာဝင်ရှုပ်သွားတဲ့ဖြည့်ဖွဲ့မှမင်းတို့အမေရိကန်မှာရှိတဲ့ထေးနိုင်တော်ဝင်ပါရဲ့လို့လားဖြည့်ဖွဲ့နဲ့ပြီးသွားပြီအေးနိုင်ကဝင်ပါလားမင်းတို့ရဲ့ဆရာကြီးအနေနဲ့မှာ88တုံးကထွက်ပြေးလာတဲ့ကောင်အဲတစ်စပေါ့ဟိုကောင်စစ်တူကြည်တူးတော်မှာပဲမင်းတို့ဖြည့်ဖွဲ့မှာဝင်နေသေးလို့လားမျိုးရင်အောင်သိဆိုတဲ့ကောင်တကယ်ကောင်ဖြည့်ဖွဲ့မှာသွားကြကျွန်တော်ဖြည့်ဖွဲ့နဲ့ဆွေးနွေးထားတာပါနားထောင်လို့ကောင်းပါလေဟိုကျွန်တော်ဖြည့်ထားပါတယ်လို့သွားပြောတဲ့ကောင်အခုမင်းအိတ်တော်အိတ်လို့မရတော့သူတို့ဆိုကမင်းတို့ကိုရောက်နေကျွန်တော်ထပ်ပြောမယ်ကျွန်တော်တို့ရဲ့ညီကိုမောင်တော်မတွေမယူကြနဲ့ကျွန်တော်တို့ရဲ့အကိုမတွေမယူကြနဲ့အိမ်ကြီးခွက်ခေါက်တော်မတွေကတရုတ်နဲ့ပေါင်းပြီးတော့ကိစ္စနဲ့ဆက်ဆက်ပြီးတော့ပြောနေတာကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့အမခံကြောင်ပို့ထားတာစကြရအောင်ကိုကြားမယ်ဆိုလို့ရှိရင်ပေါ့နော်တရုတ်ရဲ့ယင်းနှီးမြှုပ်နှံမှုတွေကိုအာမခံကြောင်ပို့ထားတာစတဲ့ကပို့ထားတာမင်းတို့ဘုန်နဂါးကြမှာအပြစ်ကြီးတွေတင်တော့ဘုန်နဂါးကတရုတ်ရဲ့လက်ကင်တုတ်လာတိမ်ပေါင်း1000ကျော်လက်ခံပြီးတော့မှတရုတ်ရဲ့ဝမ်ပေါင်ကိုဘာလဲဝမ်ပေါင်လားဘာလားမသိနော်ကျွန်တော်မသိဝမ်ပေါင်လားဝက်ပေါင်လားတော့ကျွန်တော်မသိပြန်နော်အကာအွယ်ပေးဖို့တောက်ကိုယူထားတာဟုတ်သလားဆိုတာမင်းတို့ကသူများပတ်စံရလားမရလားမသိဘူးမုတ်စီကျော်ကဘယ်စီနေမှမသိဘူးငါနှခမ်းနာနေတယ်ငါနှခမ်းနာနေတယ်ဆိုတော့မင်းတို့မစားချင်တယ်လို့ဘာလို့လို့နဲ့မယူလို့ချင်းလို့ပါအောင်နဲ့မင်းတို့သွားလုံနေကြတာအဲ့ဒါမင်းတို့ကပြဿနာရှိတယ်ပြဿနာရှိတယ်နော်တရုတ်ရဲ့ယင်းနှီးမြှုပ်နှံမှုတွေကိုအာမရှာတော်ထွက်နေလားမသိနော်အာကွက်ကြတာမင်းတို့အင်ဂျီခွက်ခေါက်သရောင်းသားတွေရတာကွာခွက်ခေါက်သရောင်းသားတွေရနဲ့တရုတ်ကဘာကြီးပြောလဲတရုတ်ကသူတို့နဲ့ဆက်တန်တာတွေကိုမသိစင်နေတယ်သိလို့ရှိရင်စိတ်ကောက်ပြီးတော့စကားမပြောဘူးမင်းတို့နိုင်ငံရေးနောက်မေးလေးနေတာနိုင်ငံရေးဖိဆော့နေတာအာမြန်မာလူမျိုးချင်းကိုပြန်တက်ခိုင်းတဲ့ကောင်တွေတရုတ်ကိုဆန္ဒပြမယ်ဆိုတဲ့လူတွေဗျာမင်းတို့အင်ဂျီကိုယင်ဆန္ဒပြကြအခုလဲဆန္ဒပြနေကြပါပြီအင်ဂျီကိုဆက်နေရဖြစ်တယ်အမလို့ဒီတရုတ်တန်ယုံနဲ့လည်းပဲကျွန်တော်တို့အပြန်အလှန်စာသွားလာပြီနောက်ပြီးတော့သတင်းထုတ်ပြန်နောက်ပြီးတော့တရုတ်တို့နောက်ဒီဒေသတွင်းကိစ္စနိုင်ငံတွေရောက်ပါတော့ even ဂျပန်လည်းပါတယ်သတင်းထုတ်ပြန်တာကိုမကြိုက်ဘူးအင်းပြောရမယ်ဆိုလို့နောက်မင်းလေးနာလေနောက်မင်းလေးနာလေတရားမှမဝင်တာဆက်ဆံမလုပ်တော့ဘူးဆ
ဆိုတော့တချို့ကိစ္စတွေမှာမလွဲတာမရှောင်တာကျွန်တော်တို့ကလူလူသိအောင်လုပ်လို့ငါတို့ဒီလောက်တော့လုပ်နေပါတယ်ကျွန်တော်တို့ဆိုတော့နည်းနည်းလေးသိအောင်လုပ်လို့စင်ညာချက်ထုတ်ဝေတော့သူတို့တိတ်မကြိုက်ချင်းအဲ့တော့ဘလို့ကိစ္စမျိုးတွေပဲလုပ်လဲဆိုကျွန်မတရုတ်နဲ့တကူစူတောင်းတာတို့ပါတို့အဲတရုတ်ကြီးအဲဘာတော့လက်ပတ်နေနေလေအဲ့လိုမျိုးတွေတော့ပဲထုတ်ပြန်တယ်။အဲ့လိုပုံမှန်လေးထားပါတယ်ပေါ့။ဒါပေမဲ့နင်တေးဟိုပါလေးလေးထားရနော်။အဲ့တော့ဘုံနဂါးကိုကြီးပဲအပြစ်တင်နေတဲ့ AUG လော်ဘီတွေ AUG လော်ဘီသူများပြောတာလော်ဘီနော်ကျွန်တော်လော်ဘီဆိုတာဘာမှမသိဘူး။ AUG ကိုမျောထိုးပင့်ကောင်လို့မဆားရဝါခမအော်နေတဲ့ခွက်ခေါက်တောင်းသားတွေ။နော်မင်းတို့ AUG ခွက်ခေါက်တောင်းသားတွေကတေယုတ်ကြီးကိုဆန္ဒပြပါမှန်းတို့တာကောလာတော့တရားအထုတ်တယ်လို့တေယုတ်အားထားတယ်လို့မင်းတို့ပေါက်ကြီးချောက်ပေါ်တဲ့ခေါင်တွေ။ဟမ်ပါလားမုံစိလားမုံစိလားမှုတ်လိုက်ဆုတ်လိုက်တေယုတ်ခိုင်းတာရှောက်လို့တဲ့ကောနိုင်ငံပြတ်ဖို့တော့ကိုမင်းတို့ကမြောက်ပိုင်းသုံးဖွဲ့နဲ့ပေါင်းတာနဲ့တေယုတ်ကြီးနဲ့ပေါင်းရတာနဲ့အခေါ်တော့နဲ့ပြေးပေါင်းရတာနဲ့နိုင်ငံတကာပတ်ဘောမှနေတဲ့ကောင်တွေရတော့ရှေ့ရဖုံးနောက်ကနေပေါ်မင်းတို့ဟာမင်းတို့ကောင်တွေအင်ဂျီခွက်ခေါက်တောင်းသားတွေရတယ်ကွာသမီးလေးလှလှပပဝဲခဲ့ပါကက်ဝော့လေးပါလေရှောက်အောင်ရောင်းဝေးလေးပါလေရှောက်အောင်လဲဆိုပါမင်းတို့သူများတဲ့ပို့ပြီးတော့နှစ်ဖူးမှာထီးပေါက်သူများတဲ့ထူပြီးတော့မှမင်းတို့ကအချီချိုးကိုဂရောင်းကြိုက်ပြီးတော့မှလူရှိသူရှိမှရှောက်လာတဲ့ကောင်လေးပဲကွာမင်းတို့အင်ဂျီခွက်ခေါက်သွားတာလေကွာအချီချိုးဂရောင်းကြိုက်ပြီးတော့မှလူရှိသူရှိရှောက်လာတော့မင်းဖင်ထောင်ခွဲလို့ဖြစ်နေတာဗောမင်းတို့ကကြားလေးလုံလာပြီလို့ထင်တာအင်ဂျီခွက်ခေါက်သွားတာလေကွာတယုတ်ကြီးစန္ဒပြပါမယ်တယုတ်ကြီးစန္ဒပြပါမယ်ဘယ်သူကိုနာကြည့်လို့နာကြည့်ရမသိတဲ့ PDF တွေပြည်သူကိုကာကွယ်ပေးမယ်ဆိုတဲ့ PDF ကိုအင်ဂျီကောင်တွေကဖမ်းတာတော့ငါတို့ရဲ့ PDF ကြီးပြန်လွတ်ပေးငါတို့ရဲ့ PDF ကြီးပြန်လွတ်ပေးတဲ့ AUG ကိုဆန္ဒတွေထပ်ပြနေကြွာ PDF ကိုပြည်သူကပြန်ကာကွယ်ပေးနေတယ်ပုပုံငကားတို့အဖွဲ့လဲတော့ရည်ရတယ်မင်းတို့ဘယ်သူကိုနာကြည့်ရမှာတော့မင်းတို့ဘယ်သူကိုနာကြည့်ကြမှာတော့ရမကိုရမမင်းတို့အဲတကယ်လူတွေကွာတကယ်လူတွေအဲ့တော့ချစ်ဖို့ကောင်းတဲ့လူတွေเนาะကျွန်တော်ကအဲ့ဒါကျွန်တော်ဘလို့လို့ပြီသူတို့မုံရက်ပါမလဲဗျာလုံလာပြီထင်တယ်မှာအဲကျွန်တော်တစ်လုံးလုံးကိုကျွန်တော်ကာကွယ်တာပါဗျာလေကျွန်တော်မင်းတို့ကအဲ့ချီချိုးဂရောင်းကြိုက်ပြီးတော့မှမင်းတို့ကကတ်ဝါမှာရန်ဝေးရှောက်နေတဲ့ကောင်နေမင်းတို့ကမင်းတို့ကမင်းတို့လုံပြီလို့ထင်တယ်လားမင်းတို့နမသားဖွဲ့ကာတာညွတ်တယ်ဆိုတဲ့ကောင်နေတိုးနေเนาะဟိုမှာအရင်တော့ဘာလို့လဲဆိုတော့လူတယောက်ကအဲလူတယောက်ကဘာလို့ဖြစ်လဲဗျာ 8A မှာဟိုသူများမရအောင်ကြာခိုခြင်းတဲ့ကောင်တကောင်ရှိတယ်ဗျာနော်အဲ့လူကလည်းအပြောဟိုကောင်းတယ်လေကွာနော်အဲ့လူကအပြောဟိုကောင်းတယ်ပုံမြင်လေးပေါ့ဗျာကျွန်တော်လောက်ကြံထားတဲ့ပုံမြင်လေးကြားဘူးတဲ့ပုံမြင်လေးကိုပုံမြင်တက်ပြန်လောက်တော့နော်အဲ့တော့အဲ့မိမကိုဟိုကြံကျင်တာကြံကျင်တာဘယ်ကြီးတွေရပါနော်အဖိုးတယောက်ကကြံကျင်တော့ဘာမှကြံပြတော့အဲ့အိမ်မှာလည်းဟိုသားတကောင်ရှိတယ်အဲ့မိမမှာသားတယောက်ရှိတယ်သားတယောက်ရှိတော့အဲ့သားကလည်း YouTube ပေါ်တော်တော်နဲ့ဘယ်ဆော်မှမကြိုက်ဘူးဆော်မှမကြိုက်တော့အဲ့ဘယ်ဟိုဘေးနာရောမင်းဆော်မရသေးဘူးလားကွာတော့မရပါဘူးယာညဆော်မရပါဘူးကွာမင်းညနေနေဝင်ဆောင်ကနေလာခဲ့မင်းကငါဂါရာမန်းပြီးတော့မင်းနှစ်ဖူးမှာငါဂါရာနဲ့ဟိုအင်းလေးပါလေချပေးလိမ့်မယ်ဟာတကယ်လားမမင်းစော်တွေ့မှာမင်းတွားညနေဆောင်လာဆိုတော့ညနေဆောင်တော့ဟိုကောင်ငပိုးကရောက်လာငါမလုံးရရင်သူသားနဲ့သူ့အမေနဲ့ပြန်လုံးလိမ့်မယ်ဆိုတော့ဟိုကောင်ကအဲ့ဘေးမှာရှိတဲ့ကောင်ကအဲ့အကြံသမားကကြံလိုက်တာသူမလုံးရမစားရတဲ့အမေကိုအသေးနဲ့ပတ်တယ်ဆိုတော့အဲ့လိုစိတ်တက်မျိုးပေါ့နော်အဲ့တော့ YouTube ပေါ်တော်တော်နဲ့ကောင်ချမှတ်ပြတဲ့ကောင်ညဘက်ကျညနေဆောင်တော့ရောက်လာအူးဦးလေးကျွန်တော်ကိုစော်ကြည့်တဲ့အစင်ဂါရာပေးမယ်ဆိုမင်းကြွရမှာမဟုတ်ဘူးငါရုတ်ပြီးတော့မင်းနှစ်ဖူးမှကွဲပေးလိမ့်မယ်သွားမင်းကြောလာခဲ့ဆိုတော့မှဟိုအိုးမဲနဲ့အထုံးနဲ့တရစီနဲ့ထုံးဆွဲ့နဲ့ရောပြီးတော့မှထုံးနဲ့ဆွဲ့နဲ့ရောနှစ်ဖူးမှကိုင်းတော့မှအုံဘာညာကွိကွဘာညာကွိကွတို့ရုတ်ပြီးတော့ပြေးတယ်မင်းအဲ့ဒါပြန်မင်းအိမ်ပြန်တော့မင်းကိုကြည့်ပြီးတော့ပြုံးတဲ့လူတွေ့လို့ရှိရင်မင်းကကျုံတာကျုံလို့တော့ရောအဲ့ဒါမင်းကိုစော်ကြည့်နေပြီလို့ပြောတာဟိုကောင်လည်းဘာမှသိညာမသိနဲ့ဟိုစောက်ယူကနှစ်ဖူးမှထုံးနဲ့ဆွဲ့နဲ့ကွင်းပေးလိုက်တဲ့အဝိုင်းပုံနဲ့ဟိုကွင်းဒီကွင်းနဲ့ကွင်းလည်းပြီးတော့အိမ်ကိုပြန်လာတာသူ့အမေကသူသားတော်ကြည့်တော့ကြောင်တောင်တောင်ကြားတာတာပြုံးစီပြုံးစီနေလုံးတာအမေမလို့တော့အမေမလို့တော့ကျွန်တော်စောကြီးနေပြီအမေမလို့တော့ကျွန်တော်ဆရာပြောတာမှန်တယ်အမေမလို့တော့ဆိုတော့အမေကိုကွက်ကြည့်နေကြုံမလို့ဒီကောင်လောက်တာစောက်ယူက
အခုလည်းပဲမင်းတို့ကောင်တွေကသူများမြောက်ပင်ပေးတာနဲ့ထုံးနဲ့ဆနွေးနဲ့နှစ်ဖူးမှယူနေတယ်နဲ့အမေကိုပြုံးရင်တော့မင်းကိုစော်ချင်နေအဲ့ဒါမင်းကျုံးလို့ရပြီတော့မင်းတို့ကကိုယ့်လူမျိုးကိုပြန်တတ်တဲ့ကောင်သားမျိုးတွေပဲကိုယ့်နိုင်ငံကိုဖျက်တဲ့ကောင်သားမျိုးတွေပဲငါတို့ကတော်လိုင်းကြီးနိုင်နေပြီနော်ငါတို့ပြုံးနေပြီပြည်သူတွေကငါတို့ကိုကြောက်နေပြီသူတွေကငါတို့ကိုချစ်နေတင်တာအခုဘာဖြစ်တော့မင်းတို့ချင်းချင်းပြန်ဖြစ်နေအဲ့ဘလောက်တွေခွက်ခေါက်တရောင်သားတွေရုပ်မှမှုကတရုတ်ကြီးကိုဆန္ဒပြမှာမယ်တရုတ်ဆက်အောင်နေမိရှို့ပါမယ်နော်မင်းမင်းကိုတွေ့ပြီးတော့ပြုံးနေတဲ့လူကတော့အဲ့ဒါမင်းကျုံးလို့ရရအောင်ဆိုတော့ဘယ်ဟုတ်မလဲဟိုကောင်ကသူလုံးလို့မရတော့သူ့ချင်းချင်းသူ့အမေနဲ့သူ့သားနဲ့ကိုပြန်ပေးသိမ့်လိုက်တာဘေးကရုပ်မာတဲ့ကောင်ကအခုမင်းတို့တော်လိုင်းရေးကိုလုံနေတဲ့ PDF ဆိုတဲ့ကောင်တွေကလည်းကိုယ့်လူမျိုးအချင်းချင်းတိုင်းသားနယ်မြေမှာသွားတယ်တိုင်းသားနယ်မြေတွေကိုဖျက်ဆီးတယ်ကြံငဲတွေကိုမီးရှို့တယ်ပြောင်းငဲတွေကိုမီးရှို့တယ်တိုင်းသားနယ်မြေမှာလမ်းတွေတရားတွေကိုဘုံခွဲတယ်မင်းတို့အင်ဂျင်ကြီးခွက်ခေါက်သားတွေကိုတိုင်းသားတွေမေးတဲ့မေးခွန်းတွေတစ်ခုပဲရှိတယ်မင်းတို့ရဲ့ဖက်ဒရယ်အစိုးရကြီးဖက်ဒရယ်အစိုးရကြီးပြောတယ်မင်းတို့ဗမာပြည်နယ်ကိုတတ်မှတ်ပြီးပြီလားဗမာပြည်နယ်တတ်မှတ်ပြီးပြီလားလို့မေးခွန်းမေးတိုင်းမေးတိုင်းမှာမင်းတို့အင်ဂျီခွက်ခေါက်တွေကတရောင်းသားပုံစံမျိုးထွက်ပြေးသွားမင်းတို့ဇွန်မီတီလောက်တိုင်းလောက်တိုင်းတန်းသားအကြမ်းဖက်သမားတွေကတွားတွေ့တယ်မင်းတို့မှာပေးနိုင်တဲ့ဟာမရှိဘူးခင်ဗျားတို့ကဖက်ဒရယ်လို့ပြောတယ်ပြည်နယ်ကိုဖွဲ့စည်းကြမယ်ဘယ်နဲ့ပြည်နယ်ဖွဲ့စည်းကြမှာတော့ဘယ်နဲ့ပြည်ထောင်စုဖွဲ့စည်းမှာတော့စတိတ်တွေကိုဘယ်လိုဖွဲ့စည်းမှာဗမာပြည်နယ်ဘယ်မှာတော့ခင်ဗျားတို့ပြောဆိုတာမပြောနိုင်တော့ဘူးဘုံတကားနေရာသွားတောင်းအောင်လဲကောဘုံတကားကမင်းတို့လုတ်ပေးလို့မရတော့ဘူးအဲစောင်းခါဆိုတဲ့ကောင်လဲဟိုးဘေးမှာရောက်နေပြီရန်ကုန်တိုင်းကိုမင်းတို့ပြောမှလားမင်းတို့ပြောစရာမရှိဘူးအင်ဂျီခွက်ခေါက်တွေမှာအဲ့တော့မင်းတို့စာမွေးပဲကြတယ်မင်းတို့စာမွေးကြတယ်တိုင်းသားလက်နက်ကနေစာမွေးပဲကြတယ်တစ်စပေါက်တွေကိုလက်ခံတယ်ကိုပြည်နယ်ကိုပြန်ဖြတ်စည်းတယ်အခုသတို့ဆိုမင်းတို့ကိုပြောပြတဲ့ပုံမြင်လေးတစ်ခုလိုပဲမင်းတို့ရဲ့အမေကိုမကျုံးရတဲ့ဘေးမှာရှိတဲ့ကြာခုံနေတဲ့ကောင်ကအမေနဲ့သားနဲ့ကိုပြန်ရန်တိုက်ပေးလိုက်တာ။စောက်ယူကဘာမှမသိဘူး၊နှစ်ဖူးမှအိုမဲတုတ်ပေးလိမ့်မယ်မသိဘူး၊ထုံးစံမဲပုတ်ပေးလိမ့်မယ်မသိဘူး။ပြုံးတဲ့ကောင်တို့ရဲ့မင်းကြည့်ပြီးပြုံးနေဆိုရင်ညနေညနေနေဝင်ကြီးတော်ဆိုတော့အမေကလည်းအိမ်သေးပဲကြည်နေတာ။ဘေးမှာလည်းလူမရှိတော့ပြုံးနေတာပေါ့အမေကငါသားဘာလိမ့်မယ်ဖြစ်လာငါသားစောက်လေးစောက်ပေါ်လို့အဲ့ဒါကိုအမေကိုကြည့်ပြီးတော့မှထမင်းချွတ်တော့မလို့ဟိုဟာလုတော့မလို့နဲ့။အမေတော့အမေမလို့နော်ကျွန်တော်ဆရာဆေးရဆွမ်းတော့အမေဆုမလို့နော်။အကျွန်တော်တော့ကြည်နေပြီစောကြည်နေပြီဆိုတော့သူကအကျုံးညင်စိတ်တွေပေါ့ပြီးတော့အဲ့ဒီပုံမြင်ကဒီလောက်လေးပဲတတ်မှတ်လေးလိုပါတော့ဒီလောက်လေးပဲကျွန်တော်အဆုံးသတ်လိုက်တယ်။ဒါနဲ့မင်းတို့အင်ယူဂျီကိုထောက်ခံတယ်လို့ပြောတဲ့ PDF တွေတိုင်းသားနယ်မြေမှာသွားနေတဲ့ PDF ဆိုတဲ့ကောင်တွေဘယ်သူ့ကိုနာကြည့်လို့နာကြည့်ရမှမသိဘူး။အခုချင်းချင်းတွေပြန်တတ်နေကြပြီ။ဘုံတကားအဖွဲ့ကလူတွေကတော့အင်ယူဂျီခွက်ခေါက်တရောင်းသားတွေကဖမ်းပြီးတော့နှိပ်ဆက်တဲ့ညှင်းပန်းတဲ့တပ်ဖြတ်တာတွေလုပ်နေတယ်ဆိုတော့တခြားနယ်မြေမှာရှိတဲ့လူတွေမင်းတို့ကိုဘယ်သူကာဝယ်ပေးမလို့။ဘယ်သူကကာဝယ်ပေးမှာတော့မိဘကိုမိဘမှန်မသိတဲ့ကောင်တွေတိုင်းပြည်ကိုဖျက်တဲ့ကောင်တွေမင်းတို့ကိုမင်းတို့လုံနေပဲလို့ထင်တယ်မင်းတို့အချီချိုးဂရောင်းကြိုက်ပြီးတော့မှဟုတ်ပြီဟေးငါတို့မှလုံနေပြီတစ်ချောင်းလုံးတစ်ခုလုံးကာဝယ်ပေးထားလို့ထင်နေတယ်မင်းတို့တကယ်ကောင်တွေကွာအားလုံးပဲအေးချမ်းပြောရှင်းကြပါသေးဗျာဒီကနေ့ဒီဇင်ဘာလ20ရက်နေ့2020နှစ်3ခုနဲ့ဗျာလုံခဲ့တဲ့2ရက်ဒီဇင်ဘာလ20ရက်နေ့ဟာဒေါ်လူစီအောင်တည်ဆုံးတဲ့နေ့ဒါပေမဲ့ဒေါ်လူစီအောင်အသုံးချသွားတဲ့ဒေါက်တာကျော်နိုင်တို့အော်အမေရိကန်နိုင်ငံရောက်ခွက်ခေါက်တရောင်းသားတွေတို့မီဒီယာတွေတို့ဘယ်သူကမှဟိုတိကျပုံစံလည်းမလုပ်ကြဘူးအမှတ်တရလည်းမလုပ်ကြဘူးရုပ်မှရတဲ့လူတွေကအားလုံးပဲအေဂျင့်ပျော်ရှင်ကြပါလိမ့်ငင်းကြီးပျော်ရှင်ကြပါလိမ့်တရုတ်ကြီးရဲ့နောင်မီးလင်းတဲ့လူတွေခေါ်တော့ပြတာကန်တာစားပြီးတာကိုယ့်နိုင်ငံကိုဖျက်တဲ့လူတွေမင်းတို့ကတော့ကိုယ့်အမေကိုပြန်ပြီးတော့ဟိုပြဿနာရှာတဲ့ကောင်သားမျိုးတွေနော်တကယ်စောက်ယူစောက်ပေါ်တွေ